မင်္ဂလာပါရှင်ဇက်တန် TV ကိုစင်တဆိုင်အားပေးကြည့်ရှုနေတဲ့သူများအားလုံးအထူးပဲမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဒီ2023မကြာခင်မှာကြာရောက်မဲ့မိခင်များနေအတွက်အဖက်ဖက်မှာလေးစားအားကြအတူတူဖွဲ့ကောင်းတဲ့ဆံပြမိခင်ကြီးတဦးဖြစ်တဲ့အချိန်ပြည့်အမှုတော်ဆောင်ကြီးတဦးဖြစ်လက်ဆရာမ Reven How can you go ဒီနေ့မင်းများဖွဲ့ရန်အတွက်ခေါ်ဖိတ်ထားတာဖြစ်ပါတယ်ဆရာမကြီးကတော့ဘုရားသခင်ပေးထားတဲ့သာသမီမင်းများနဲ့အတူကျမ်းမာပျော်ရွှင်စွာနဲ့အမှုတော်ထမ်းရွက်လက်ရှိပြီးတော့သေရသေးစုပါစတာဆောင်ပြီးရဲ့မိခင်ကြီးတို့လည်းဖြစ်ပါတယ်ဆရာမရေမင်္ဂလာပါရှင်မင်္ဂလာပါရှင်ဆရာမရဲ့မိသားစုနဲ့ဟိုအမှုတော်လုပ်ငန်းတွေကိုကျေးဇူးပြုပြီးပြောပြပေးပါအောင်ရှင်ဟုတ်ကဲ့ဝမ်းသာပါတယ်ကျွန်မတို့မိသားစုကအတူချုံးပြောရရင်တော့ကျွန်မအမျိုးသားကတော့သူကဦးချင်းခန်ထံဖြစ်ပြီးတော့သူကစစ်လုပ်ငန်းမှာအင်ဂျင်နီယာဖြစ်ပါတယ်အင်ဂျင်နီယာဖြစ်တဲ့အတွက်ကလေးမျိုးမှလည်းအင်ဂျင်နီယာနဲ့ပဲစစ်လုပ်ငန်းမှာရှိပြီးတော့အဲ့ဒီကနေပြောင်းပြီးတော့ကျွန်မတို့ဆွာကိုပြောင်းသွားတယ်နောက်ပြီးတော့ဘကူးနားမှာရှိတဲ့ဘုရားကလေးလို့ခေါ်တဲ့နေရာကိုကျွန်မတို့ပြောင်းသွားတယ်အဲ့ဒီမှာလည်းကျေးဇူးတော်ကြောင့်အသင်းတော်တွေမရှိသေးပေမဲ့ယုံကြည်သူအစုလိုက်လေးတွေနဲ့ဆရာကဦးဆောင်ပြီးတော့မှကျွန်မတို့အပတ်တိုင်းဖျားရှိပိုးကြတယ်ဆွာမှာဆိုရင်စစ်တပ်ရှိတယ်နှစ်တပ်ရှိတယ်သူတို့နဲ့ပေါင်းပြီးတော့မှပြာသူချစ်ခိုးတယ်အဲ့မှာလဲပြောင်းလဲတဲ့သူတွေမြောက်များစွာရှိလာတယ်။နောက်ပဲခူးဖះလေးမှာလဲပဲရန်ကုန်မန္တလေးအမြန်လန်းကိုဟိုတိဆောက်ကြတဲ့ဆာလကလုတ်သားခရိယံတော်တော်များများရှိပါတယ်သူတို့เนี่ยကျွန်မတို့ခြံချင်းကတ်ကြတယ်အဲ့မှာလဲယုံကြည်သူ၄50ရှိတယ်။ဒါပေမဲ့အမိခံများတဲ့အတွက်ကြောင့်ကဲတင်ချင်းတွေရကြတယ်တချို့အမှုဆောင်တွေလဲဖြစ်ကြပါတယ်လို့အဲ့ဒီလိုနဲ့ကျွန်မတို့ပဲခူးဖះလေးမှာ၄နှစ်နေရပါတယ်ဆရာကတော့သူ့ရဲ့ဒီမန်းချက်သူ့ရဲ့အကြီးအမားဆုံးဆန္ဒကတော့ကလေးတွေတရားကိုမယုံမှာအဲ့ဒါသူအရန်စိုးရိမ်တယ်အဲကြောင့်ကျွန်တော်တို့ပြောင်းရွှေ့တဲ့အခါမှာသူကဓမ္မတချင်းလေးတွေလည်းယူသွားပြီးတော့မှမိသားစုညတိုင်းပြောင်းဖို့ပြုပိုးကွယ်တယ်အဲပြီးတဲ့အခါမှာခုလိုယုံကြည်သူအဆုအဆုများနဲ့ကျွန်တော်တို့အိမ်မှာပဲအပတ်တိုင်းပိုးကွယ်ချီးမွမ်းကြတယ်အဲအဲ့ဒီလိုနဲ့ကျွန်တော်တို့တခါမုံရွာကိုပြောင်းဖို့ဖြစ်လာတယ်ဖြစ်လာတဲ့အခါကျတော့ကျမတို့ဝမ်းမြောက်ဝမ်းသာချင်းပြည်နယ်ကလေးမျိုးတွေနဲ့လည်းနီးတော့ကျမတို့ဝမ်းသာတယ်အဲ့မှာဒီအေဂျီအသိန်းတော်တစ်ပါးရှိတယ်အဲ့မှာကျမတို့အဲ့မှာပါဝင်ကြတယ်ပါဝင်ရင်းပါဝင်ရင်းနဲ့ဒီကျမတို့နမခတက်ကြီးပေါ့နော်ဒီတီထောင်ဂါဇပေါ့ဖြစ်တဲ့အခါမှာဒါချင်းတို့ပချင်းကရင်ခရိယံတချို့ရောက်လာတယ်ရောက်လာပြီးတော့မှကျမတို့နေတဲ့နေရာနဲ့မြို့ထဲဖျားရှိခိုးတဲ့နေရာက10မိုင်လောက်ဝေးတဲ့အတွက်ကြောင့်ကျမတို့ဒီမုံရွာဒီကျမတို့နေတဲ့အထက်သားဆက်ယုံနားမှာရှိတဲ့အလုံဆိုတဲ့နေရာမှာကျမတို့ဖျားချောင်းလေးငှားပြီးတော့မှဖျားကိုပိုးပွဲကြတယ်အဲ့မှာသားသမီးလေးတွေနဲ့ဆရာတော့အင်ဂျင်နီယာဖြစ်တဲ့အတွက်ကြောင့်သူကအလုပ်တားများတယ်တီဆောက်ဆဲလေးဖြစ်တဲ့ဒီအထက်သားဆက်ယုံတီဆောက်ဆဲလေးဖြစ်တဲ့အခါမှာကျမကမလုံလို့မရအောင်ဖြစ်သွားတာပေါ့သူကနေဝင်မိုးချုပ်ဆိုတော့သားသမီးလေးတွေသူတို့ခုနှစ်တန်းရှစ်တန်းကိုးတန်းပေါ့အဲ့ဒီအရွယ်မှာသမီးတို့ကိုကျမဆန်နီစကူးတင်ခိုင်းတယ်တင်ခိုင်းပြီးတော့မှအဲ့နားမှာရွာလေးမှာရှိတဲ့ကျမတငယ်ချင်းဆရာမတယောက်ရှိတယ်ဝမ်းဆွဲသူရဲ့သားသမီးတွေအကြောင်းပြုပြီးတော့မှအဲ့ဒီမှာလဲကျမတို့ကလေးသူငယ်တွေကိုတင်ကြားခွင့်ရကြတယ်ကျမမှာသားသမီး9ယောက်ရှိတယ်အကြီးကတော့2013ဇူလိုင်လမှာကလေးနှစ်ယောက်ထားခဲ့ပြီးတော့မှ38နှစ်နဲ့ကွယ်လွန်သွားတယ်အဲသူလည်းပဲအင်ဂျင်နီယာဖြစ်ပြီးတော့ဒီ GTI အကြောင်းမှာဆရာမဖြစ်တယ်ဒါပေမဲ့နှစ်နှစ်လောက်လုပ်ပြီးတဲ့အခါမှာအမှုတော်မှာပဲပါဝင်ခြင်းနဲ့ဆိုဆက်ကပ်ပြီးတော့မှအဲ license အထိတော့သူရတယ်အဲဆိုတော့အဲသူကလည်းပဲဖျားကိုအင်မတန်မှငယ်ငယ်ကလေးကယုံကြည်တော့တမီးဖြစ်တယ်အဲပြီးတဲ့အခါမှာသူ့ရဲ့သမီးနဲ့သားကတော့အခုဆိုရင်အကြီးလေးကသမီးလေးက16နှစ်ရှိပြီအငယ်ကတော့9တန်းပေါ့နော်ဒါသူ့အမေဆုံးတော့ကတော့သူတို့ကငယ်ငယ်လေးတွေပဲရှိသေးတယ်ဒုတိယကတော့ဆရာမမန်လိုက်ခွန်ဖြစ်တယ်အဲသူကစင်ကာပူသားတို့အတင်းတော်မှာတော်တော်ကြာကြာသူလက်ထောက်ပါဆန်နေနဲ့ပါဝင်ပြီးတော့ဒီအခုချိန်မှာတော့ရန်ကုန်မြို့ SWC ဆက်ဆောင်ပြီးအတင်းတော်မှာသူပါဝင်တယ် HIVS လို့ခေါ်တဲ့ကျန်းစာကြောင်းလည်းသူစတင်ပြီးတော့မှတီထောင်နေတာဖြစ်တယ်3 4ပတ်လောက်တော့ရှိပြီးအခုတော့နိုင်ငံရေးတွေကိုဗစ်တွေနဲ့နားနေရတယ်ပေါ့သူအမေသူ့အမျိုးသားကတော့ဆဟိုင်းနိုးလို့ခေါ်ပါတယ်သူလည်းအမှုဆောင်ဖြစ်တယ်သူလည်းကျန်းစာကြောင်းတွေတက်ပြီးတော့မှမာစတာထိရတဲ့
အဲဒါတယောက်ဖြစ်ပါတယ်လို့အဲ့ဒါပြီးတဲ့အခါမှာအာတတိယကတော့ဆက်ကင်းပူပေါ့စင်ကာပူနိုင်ငံ HIC အတင်းတော်ရဲ့ပါစတာပေါ့သူလည်းပဲအလုပ်လဲလုပ်ရင်းနဲ့အဲ့ဒီမှာအဲကျေးဇူးတော်ကြောင့်ခစ်ကောင်းလုံးကပေါ့နော်အပြားရှိခိုးတဲ့အခါတစ်ခါတလေ800 900 1000 1000ကျော်ထိအဲ့လိုမျိုးပြားရှိခိုးကြတယ်အဲပြောင်းလဲတဲ့သူလည်းအများကြီးတွေ့ရတယ်နှစ်ချင်းမင်္ဂလာအခုမှခံရတဲ့လူတွေလည်းအများကြီးရှိပါတယ်အဲသူမှာအိမ်ထောင်ရှိတယ်သူအမျိုးသမီးအမျိုးမီလို့ခေါ်တယ်သမီးလေးတယောက်လည်းရှိပါတယ်လို့အဲပြီးတဲ့အခါမှာသူ့ရဲ့အောက်မှာဓမ္မနဲ့အတူနေတဲ့ဆရာမဆန်ညွန်ပေါ့နော်သူလည်းပဲအမှုဆောင်ဖြစ်တယ်အဲသူ့ရဲ့အမျိုးသားဆရာကိုနိုင်ကလည်းအမှုဆောင်ဖြစ်တယ်အဲဒီသမီးကတော့အခုချိန်မှာသူ့ဖေမရှိတော့တဲ့အခါမှာလက်ထောက်ပါစာနေနဲ့အမှုတော်မြတ်မှာကျွန်မတို့အတူရှိကြတယ်သူ့မှာသားတယောက်နဲ့သမီးတယောက်ရှိပါတယ်လို့အိမ်ကတော့အဲကျမတို့အိမ်နဲ့ဘုရားကျောင်းနဲ့ညီညီလေးတွေမှာကျမတို့ရှိကြပါတယ်လို့အငယ်ဆုံးသားကတော့ဆက်ဆံပြီးဖြစ်ပါတယ်အဲသူလည်းပဲတချင်းကြီးရေးတယ်ဆိုတယ်အဲအားလုံးတော့လည်းတည်ကြပြီးသားပေါ့အဲ HWC အတင်းတော်ကိုဘုရားသခင်ကတည်ထောင်စေတဲ့အခါမှာအခုဆိုရင်10နှစ်ပြည့်တဲ့နှစ်ပေါ့နော်မကြာခင်ဒီလ13ရက်နေ့ထက်နဲ့အဲ့ဒီမှာ10နှစ်ပြည့်တဲ့ဂျေဇုရဲ့ချီးမွမ်းခြင်းမှာကျမတို့ပြုလုပ်มาဖြစ်တယ်ကြည်ကြည်ကြကြမဟုတ်ရင်တောင်မှဘုရားစီမှာချီးမွမ်းဖို့ပေါ့နော်အဲအဲ့ဒါဒီကျမတို့မိသားစုရဲ့အဲဇာတ်တမ်းပေါ့ကျမတို့ရဲ့အခြေအနေလေးကိုတင်ပြခြင်းဖြစ်ပါတယ်လို့အမှုတော်မှာကျမတို့အဲစင်ကာပူ HIC ရဲ့ SWC ရဲ့ကျမတို့ HAG ရဲ့ပေါင်းပြီးတော့မှ HIM ဆိုပြီးတော့မှအဲကျမတို့ဒီသာသနာမှာမိသားစုတွေဖြစ်တော်နေပဲနော်ဘုရားကရွေးကောက်နေဆိုတာကိုယ့်ဟာကိုယ်လည်းသိတယ်အခြေအနေမျိုးမျိုးကလည်းပေါ်ပြတဲ့အခါမှာဘုရားသခင်အားဖြင့်ယနေ့ထိမိသားစုတွေပုံခက်ခဲပါတယ်။နော်ခက်ခဲတယ်ရင်းနှီးလွန်းနေတောင်းဆိုမှုတွေလည်းများတတ်တယ်နော်။ဇာတိလေးနည်းနည်းဝင်တာနဲ့အဲ့ဒါဖြစ်တော့တာပဲ။သို့တော်လည်းဘုရားကဒီနေ့ဒီကွက်ကပို့ဆောင်တဲ့အတွက်ကြောင့်ကျွန်တော်တို့ကိုယ်နေရာလေးနဲ့ကိုယ်အမှုတော်မြတ်မှာပါဝင်ကြရတာဖြစ်ပါတယ်လို့ဟုတ်ကဲ့အင်မတန်မှအားရစရာကောင်းတယ်လေးစားအားကျစရာကောင်းတယ်ပေါ့နော်သမီးသားလုံးကဘုရားသခင်ခွဲခန့်ထားတဲ့နေရာတည်တည်မှာအမှုတော်ဆောင်ကြတယ်ဆွမ်းနာကဆီယမပြောကြားချက်အရဆိုလို့ရှိရင်ဆီယမနဲ့ဆီယမကအချိန်ပြည့်အမှုတော်ဆောင်ကနေလာတာမဟုတ်ဘဲနဲ့ဒီအစိုးရဝန်ထမ်းကနေပြီးတော့ဒီအမှုတော်လောကကိုရောက်စေတဲ့အဓိကသွန်အားပေးတဲ့အရာကဘာများဖြစ်မလဲရှင်ဆီယမဟုတ်ကဲ့ကျမဆိုရင်ကျမအဖေကလည်းကလေးမျိုးနှစ်ချင်းအတင်းတော်ရဲ့ပါစတာဖြစ်တယ်ဆိုတော့အဲကိုကျမကလည်းမောင်နှမ10ယောက်ရှိတယ်ဆိုတော့ခက်ခဲတာပေါ့နော်ခုလိုလဲတိတ်နားမလဲကြသေးတဲ့အခါမှာတင်းဟုတ်ဆဲလစာလေးအမတန်နေတယ်လစာလေးနည်းနည်းတိုးဖို့လဲအမတန်ခဲရင်းတယ်ပေါ့ဆိုတော့အဲ့ဒီမှာကြီးပြင်းလာတဲ့အခါကျမကအမှုတော်ဆောင်ဆိုတာကိုလုံးဝကျမလည်းမဆောင်ဘူးအမှုတော်ဆောင်ယောက်ျားလည်းမယူဘူးသားသမီးတွေလည်းအမှုမဆောင်ခိုင်းမှုဆုံးဖြတ်ချက်ပေါ့နော်အဲ့လိုနဲ့ကျမကရှိနေတာသူတို့လည်းဒီမောဟာရောက်လာတဲ့အခါမှာအဲမဟိုမဟုတ်လေဟိုဒီဆရာဦးစောလင်းစီမှာအေဂျီတင်းတော်မှာကျွန်တော်ရှိနေတဲ့အချိန်မှာပဲလေကျွန်မတို့တော်တော်ဝေးတဲ့နေရာကိုကျွန်မစပိန်လေးစီးပြီးတော့မှအားတဲ့အချိန်လေးမှာတောတော်ပြီးတော့မှဒီကဲတင်ချင်းမရသေးတဲ့လူတွေတောတော်ပြောပြတယ်အာစိတ်ဓာတ်ကျညှိုးငယ်တဲ့လူတွေတော့အားပေးဆူတောင်းပေးတယ်အဲစပိန်လေးနဲ့ပေါ့ဒီပူထဲမှာအဲ့လိုကျွန်မသွားလာနေတယ်နောက်ဒီဘက်မှာအတင်းတော်တီထောင်လာတဲ့အခါမှာလည်းပဲအဲ့ဒီလိုပဲအဲတာသမီ5ယောက်နဲ့အိမ်ခေါ်လည်းမရှိဘူးအဲယောက်ျားကလည်းအာသူ့ဟာသူ့အလုံးနဲ့ပိုအဲဖြစ်နေတဲ့အခါမှာကျမအနေနဲ့အာဒီအမှုတော်မှာပါမန်းမတိပါနေတာပါနေတော့တာပေါ့နော်ဆိုတော့အတင်းတော်ထောင်ပြီးဆိုမှတော့ Sunday School ရေလိုအပ်လာတယ်အမျိုးသမီးကနားရေလိုအပ်မျိုးမျိုးပေါ့ဖြစ်လာတယ်အဲ့ချိန်မှာကျမကအဲတာသမီရဲ့ပညာရေးလည်းမစင်စားနိုင်ဘူးနော်စီးပွားရေးလည်းမစင်စားနိုင်ဘူးဒီအသေးတော်ငယ်လေးနဲ့နော်ကျမကတွားရင်တွားရင်နဲ့ဖခင်ရဲ့ကောင်းမြတ်ခြင်းမျိုးလည်းတွေ့ရတယ်အတွေ့အကြုံနဲ့မျိုးမျိုးရှိလာတယ်ပေါ့ဒီနေ့ကျတော့ဒီဆ iam ငဲပေါ့နော်ကျမတို့ဝိညာဉ်ဖခင်ဆ iam ငဲကဥထောင်ပူးတဲ့အာရှင်ချင်းကားတဲ့ကျွန်တော်ကြည့်နေတာသူ့မှာအမှုဆောင်ဝိညာဉ်ရှိတယ်တဲ့တလောက်သူလုပ်နေတာဘယ်သူမှလည်းမခိုင်းဘူးဘယ်သူမှလည်းသူ့အတိမတ်မပြုတ်ပဲနဲ့တလောက်ကိုလုပ်နေတယ်ဆိုတော့တဲ့ကျွန်တော်နိုးစောဆီယာမအနေနဲ့ကျွန်တော်တို့တင်ပေးရင်မကောင်းဘူးလားလို့ပြောတယ်ပြောတော့ကျမအမျိုးသားကဇောင်းထောင်ဘွာကျွန်တော်မိမကျန်းစာကြောင်းတက်တာလည်းမဟုတ်အိမ်ရှင်မဘယ်လူများအတင်းတော့လည်းလက်မခံတော့ဘူးမလုပ်နဲ့ဆရာဆရာတင်ပြကာမအဆက်ကွဲနေမယ်ပေါ့ဆိုပြီးတော့မှ
အဲပြောတော့ဆရာကခရီးအတန်ကြားလို့ကျွန်တော်ပြောတာတဲ့ကျွန်တော်ဇာတိမဟုတ်ဘူးတဲ့ကျွန်တော်ပြောကြည့်မယ်တဲ့ meeting call လိုက်ဆိုတော့နောက်ဆုံးခေါ်ပြီးတော့ပြောလိုက်တဲ့အခါမှာသူတို့ကလည်းလက်ခုပ်ပြီးတီးပြီးတော့ဟုတ်တယ်ဟုတ်တယ်လူကြီးကတော့ကျွန်တော်တို့လည်းအံ့ဩနေတာအဲ့ဒါဒီလောက်ကလေး9ယောက်နဲ့ခင်မွန်းတဲ့ရဲ့အိမ်ကြီးကိုရဝိစားတွေနဲ့တီးကြတဲ့မှာဒီလောက်လုံနိုင်တာတော့ကျွန်တော်တို့တွေကအံ့ဩနေတာတင်းမဲတင်းမဲဆိုအားလုံးကအရာနှုံးပြစ်ထောက်ခံကြအဲ့မှာကျမကိုလို့စော်တင်ပေးလိုက်တယ်။အဲတင်ပေးပြီးတော့ဆရာကတော့ဒီလိုပဲဥက္ကဋ္ဌပေါ့သူက။ဆိုတော့ကျမတို့ကတင်းဟုတ်ဆရာတပါးပေးပါပေးပါဆိုတော့ဆူတောင်းချက်ကနှစ်နဲ့ချီနေပြီ။အဲ့ခါမှာအာအဲ့ဒီဆရာမငဲကပဲမဟုတ်သေးဘူးနော်ခမားတို့တင်းအုပ်ဆရာကိုမတောင်းနဲ့တင်းအုပ်ဆရာကိုဘုရားကပေးပြီးပြီ။အသင်းတော်ရှိလို့တင်းအုပ်ဆရာရှိတာမဟုတ်ဘူး။တင်းအုပ်ဆရာရှိလို့အသင်းတော်ဘုရားကထောင်တာ။အဲဆရာဦးထောင်ဖို့ပဲခမားတို့ရဲ့တင်းအုပ်ဆိုတာဟုတ်တယ်ဟုတ်တယ်ဆိုပြီးတခါယာနှုံးပြေထောက်ခံကြရရောဒါမဲ့သူကအလုတ်လုတ်နေစေဖြစ်တဲ့အခါမှာသူ့ကိုနှိုးဆော်ပေးဖို့တောင်မှမပေးချင်ဘူးအလုတ်ထွက်ခဲ့ပေါ့နော်အဲအလုတ်ထွက်ရင်ပြီးတော့ပေးမယ်ပေါ့ဆိုတော့ဆရာလဲငိုရှာတယ်ကျွန်တော်ကအချိန်ပိုင်းလို့ခမားတို့ပြောတယ်ကျွန်တော်ကတော့အချိန်ပြည့်လွန်လို့ကိုပြောချင်တယ်ကျွန်တော်အလုတ်ကလည်းအင်ဂျင်နီယာဖြစ်တယ်အဲဒီဒီအတင်းတော်အလုပ်ဆိုတာလေနေ့ညမရှိဘူးဆိုတော့ကျွန်တော်ကအလုပ်လုပ်ရင်းနဲ့ရတဲ့အချိန်လေးကိုအချိန်ပြည့်နှလုံးသားနဲ့ကျွန်တော်လုပ်နေတာပါဗျာကျွန်တော်ကအတင်းတော်ရဲ့လစာကိုယူပြီးမှလက်မှတ်ရမှခင်ဗျားတို့ကအတိမတ်ပြုတ်လေဆိုတော့မပြောတတ်ဘူးကျွန်တော်ကတော့အဲ့ဒီလိုမထင်ဘူးဆိုပြီးတော့သူကအဲ့လိုပြောတယ်ပြောပြီးတော့မှလုပ်ရင်းနဲ့အတင်းတော်တော့လက်ခံလာတယ်လက်ခံပြီးတော့မှသူအလုပ်ထွက်တဲ့အလုံးထွက်တဲ့အချိန်ကြမှာသူ့ကိုလိုင်စင်ပေးကြတယ်။လိုင်စင်လဲကျမနဲ့အတူယူသလားမသိဘူး။မမမိတော့လိုင်စင်အဲ့ဒီကြမှာရတယ်။ဒါမဲ့နိုင်ငံခြားတို့ဘာတို့က revenue တွေပေးပါတယ်။ဒါပေမဲ့လည်းကိုယ်တိုင်းပြည်ကကိုယ်အတင်းတော်ကပေးတဲ့ဟာတော့လိုချင်တာပေါ့။ဆိုတော့သူကလိုင်စင်ရတယ်။နောက်မနစ်ပြည့်တဲ့အခါမှာ revenue ရသွားတယ်။ကျမကတော့သူဆုံးမဲ့နှစ်2019ပေါ့။သူကဇူလိုင်မှာဆုံးတယ်ဖေဖော်ဝါရီလမှာသူကဟာမင်းကမိနေတယ်တင်ပေးမှဖြစ်မယ်ဆိုပြီးတော့အဲတင်လိုက်တော့ကျမလည်း Raven အဲသူဆုံးမဲ့နှစ်2019မှာအဲကျမဖေဖော်ဝါရီလမှာရလိုက်ပါတယ်เนาะအဲ့လိုနဲ့ကျမတို့ကကိုလည်းဆန္ဒရှိလို့မဟုတ်ဘူးလှုပ်ချင်လို့လည်းမဟုတ်ဘူးမလှုပ်ချင်လို့လည်းမဟုတ်ဘဲနဲ့ဖခင်ရဲ့ပို့ဆောင်ခြင်းအဖြစ်ဤမြကြီးမားတဲ့ပုံမြတ်တဲ့အဲဖခင်ရဲ့အမှုကိုကျမတို့ဆောင်ပြန်ရတာကတော့အဲကျမတို့အမြဲတမ်းဘုရားကိုကျေးဇူးတင်ချီးမွမ်းရတဲ့အရာတစ်ခုဖြစ်ပါတယ်လို့ဟုတ်ကဲ့အင်မတန်မှဟိုလေးစားသူယူစရာရှိဟိုကောင်းတယ်ပေါ့နော်ဟိုအခုနောက်ပိုင်းမှာဆိုလို့ရှိရင်ကျမတို့မျိုးဆက်သစ်တွေမှာဆိုလို့ရှိရင်ဒီလူတွေရဲ့ခွဲခန့်မှုနဲ့ဒီစံစာကြောင်းတက်လို့ဆိုတဲ့ဟာမျိုးနဲ့အမှုတော်ဆောင်တာများတယ်ပေါ့နော်ဒါပေမဲ့ဒီလူမျိုးတခြားအလုပ်ကိုလုပ်နေတဲ့ဘုရားခေါ်ခြင်းဘုရားရဲ့ခွဲခန့်မှတ်သားထားခြင်းကြောင့်ပါပေါ့နော်ဒီလိုအမှုတော်မှာပါဝင်တယ်အဲ့လိုမျိုးပါဝင်တဲ့သူကလည်းပဲဟိုအမှုတော်လုပ်ငန်းမှာပို့ပြီးတော့ထိထိရောက်ရောက်နဲ့လှုပ်ဆောင်နိုင်တာကိုလည်းကျွန်မအနေနဲ့ပေါ့နော်ကျွန်မရဲ့တက်ရောက်ထဲရဲ့အမြင်နေနဲ့လည်းသုံးသပ်ပြီးဖြည့်ဆွတ်ပြီးပြောချင်ခြင်းနဲ့ဆိုတော့နောက်မေခွန်းတစ်ခုအနေနဲ့ပေါ့နော်ဟိုအခုဆိုရင်ဟိုဆရာထောင်ပူကဒီအင်ဂျင်နီယာတက်ဦးလည်းဖြစ်တယ်အချိန်ပြည့်အမှုတော်ဆောင်တက်ဦးလည်းဖြစ်တယ်ဆိုတော့ဆရာကရုံသွားတာများမယ်ဆိုတော့ဆရာရဲ့နောက်ွယ်ကနေပြီးတော့စကပုံဒီမှာလည်းရှိတယ်ပေါ့နော်အောင်မြင်နေတဲ့ယောက်ျားတယောက်နောက်မှာတဲ့ချက်မြတ်တဲ့မိန်းမတအုပ်ရှိတယ်တဲ့ဆိုတော့ဆရာရဲ့လေဟင်းသွားတဲ့တာဝန်ဒီကိုဆရာမအနေနဲ့ဒီအသင်းတော်ကိစ္စပဲဖြစ်ဖြစ်တားသမီးရာပဲဖြစ်ခွဲခန့်စီမံအုပ်ချုပ်တဲ့ခါမှာဟိုမိခင်တအုပ်အနေနဲ့ဟိုရုံးကန်ရတဲ့ခက်ခဲတဲ့အပိုင်းတွေလည်းရှိတယ်ဆိုလို့ရှိရင်ပြောပြပေးပါဦးရှင်ဟုတ်ကဲ့အဲသူကတော့တကယ်လုပ်ရတဲ့အလုပ်ပေါ့နော်အထူးသဖြင့်မွန်ဟာမြို့အထက်သားအမှန်ငါအထက်သားစေယုံဟာသူတို့တည်ခဲ့တာဆိုတော့အချိန်အကန့်အသတ်မရှိဘူးညအိပ်ရတဲ့ခါလည်းရှိတယ်ဆိုတော့သူကမောတယ်ပေါ့အများတန်းဆိုတော့ကျမကအင်ဂျင်နီယာပညာမသင်တော်လဲပဲဝိညာဉ်ရေးရမှာတော့ကျမကသူနဲ့အတူရင်ပေါင်တန်းပြီးတော့တာဝန်ယူတယ်သူစုမတောင်းနိုင်တဲ့အခါကျမဒီဆုတောင်းပေါ်လေးတွေနဲ့ကျမအတူဆုတောင်းတယ်ဆုတောင်းတဲ့အခါမှာသူရဲ့လုပ်ငန်းမှာအဲလာမဲ့ရန်သူတွေအခက်ခဲတွေစုံစမ်းခြင်းတွေကိုကျမကအများဆုံးဟိုကြိုတင်ပြီးတော့ကျမကခံစားတယ်မြင်တယ်ပေါ့နော်အဲ့ချိန်မှာအဲဆူတောင်းပေါ်တွေနဲ့ကျမတို့ဝင်းရင်တိုက်ပွဲတွေလုပ်ကြတယ်ဆူတောင်းတယ်အဲအဲ့လိုကြီးနဲ့သူ့ရဲ့လုပ်ငန်းမှာလည်း
အမျိုးမျိုးအမျိုးမျိုးအခက်ခဲတဲ့အမျိုးမျိုးကြုံရတယ်အခက်ခဲတဲ့အမျိုးမျိုးကြုံရတယ်အခုပြန်စင်းသွားတဲ့အခါမှာအပြင်ကရောအတွင်းကရောအတင်းတော်ထဲမှာလည်းအတင်းတော်ငယ်ပေနဲ့စုံစမ်းခြင်းတွေအမျိုးမျိုးကြုံရတယ်အပြင်အလုပ်ကနေလည်းအမျိုးမျိုးဖိနှိပ်မှုတွေဟိုမခံနိုင်လောက်အောင်များနေတယ်ဒါမဲ့ဘုရားရှင်ကအာမခံနိုင်တဲ့စုံစမ်းခြင်းမပေးဘူးဆိုတော့လို့တကယ်လည်းမပေးပဲနဲ့ထွက်မြောက်ဖို့လမ်းလို့လမ်းလေတကယ်ပြင်ဆင်ပေးတယ်ဆိုတာအခုပြန်လှည့်ကြည့်တဲ့ခါကျမှတွေ့ရတယ်ပေါ့နော်အဲအဲ့လိုဆိုတော့အဲတိုက်ပွဲကတော့တစ်ချိန်လုံးတိုက်နေရတယ်အဲကြောင့်ကျမကတခါတည်းလေအေးကျန်းစာကျောင်းစင်းနေတခါတည်းလေကိုနဲ့ရင်းကြီးတဲ့လူတွေလေနင်တို့ကျန်းစာကျောင်းနဲ့ဘွဲ့လက်မှတ်တွေလာမကြွားနဲ့နော်ငါတို့ကျန်းစာကျောင်းကမှတကယ်ဘဝတိုက်ပွဲတွေကိုကြုံပြီးတော့မှငါတို့ကတင်လာခဲ့တဲ့လက်တွေ့ကျန်းစာကျောင်းနေလို့လက်တွေ့ဘဝရဲ့ကျန်းစာကျောင်းနေတော့ပါညာနဲ့စကြတာပေါ့နော်ရင်းကြီးတဲ့မိတ်ဆွေတွေနဲ့ပေါ့ဆိုတော့အဲ့လိုမျိုးနော်လုံရင်းကရင်းနဲ့တင်ရင်းနဲ့ပေါ့ဘုရားရဲ့ကောင်းမြတ်ခြင်းဘုရားဒုပါရှိခြင်းနှုတ်ကပတ်တော်ဒီတာ၍နည်းနည်းစွာနားလည်လာခြင်းဆိုတဲ့အရာတွေကတော့တခါတည်းဖြစ်လာတာတော့မဟုတ်ဘူးပေါ့နော်ဆိုတော့သူ့ရဲ့လုပ်ငန်းမှာလည်းကျမကပင်ကျင်ညာပညာတစ်လုံးမှမတတ်ပြီမဲ့ဝိညာဉ်ရေးရမှာအတူတကွတိုက်ပွဲဝင်တဲ့အခါမှာသူ့ရဲ့လုပ်ငန်းမှာလည်းအများကြီးအများကြီးပိတ်တဲ့တကားတွေပွက်လာတယ်အခက်ခဲတွေကြော်ဖြတ်နိုင်တယ်စတဲ့အရာတွေရှိလာတယ်အဲပြီးတဲ့အခါမှာအကျမအမိခင်ကအမတန်မှနာခံတတ်တဲ့မိခင်ဖြစ်တယ်အသူကချင်းလူမျိုးမဟုတ်ဘူးအဲသို့တော်လည်းပဲအမတန်နူးညံ့တိမ်မွေ့ပြီးတော့မှအဖေကလည်းစိတ်ခတ်တူတူအငယ်ဆုံးသားလေးဖြစ်တော့အသူကဆိုးတယ်အဖေကလေဆိုတော့အဖေအနွန်တော်သူအရန်ပြီးခံတယ်သူကနှိမ်ချတယ်ပေးကမ်းခြင်းကလည်းသူ့မှာထမိန်နှခွင်းအပြင်မရှိဘူး။လာတဲ့ဧည့်သည်တွေမရှိပေးလိုက်တဲ့သူလည်းများများဆန်းဆန်းမရှိဘူးပေါ့နော်။လောဘတက်မဲ့ခြင်းလည်းမရှိဘူး။ပေးကမ်းခြင်းကလည်းအဲကျမဖခင်ကတင်းအုပ်ဆရာဖြစ်တယ်။ရွာလေးတွေကနေတင်းအုပ်လက်ထောက်တယ်လို့တင်းအုပ်ဆရာတွေလာလို့ရှိရင်အိမ်မှာလာဝင်ကြတယ်။အိမ်မှာလည်းဘာမှမရှိဘူး။ပင်းဟင်းချက်ထားတယ်။ဆိုတော့အမေကတယောက်လာရင်မလောက်ရရေထက်ထက်နော်။အဲရေရောစားထက်ပေါ့နော်။ဒါပေမဲ့သူတို့ကဗိုက်စားတဲ့ခါကျဝမ်းတာတယ်။ဝမ်းတာပြီးတော့မှအဲဘာမှမရှိရင်အဲ့ဒီထညက်ခဲလေးနဲ့ထမင်းနဲ့ရှိတဲ့ဟာကိုကမနှမျောဘူးเนาะအဲ့လိုမျိုးဆိုတော့ဒီဟိုရခင်မုန်းတဲ့အုပ်ဆိုးခြင်းကိုဝန်ခံခြင်းကတော့ကျမမြင်တွေ့နေရတယ်ကျမမိရှင်ကနေပြီးတော့ကျမကလည်းအဲနားလည်ပြီးသားလို့တော့ဖြစ်တာပေါ့เนาะအဲသို့တော်လည်းပဲအာဒီကျန်းစာတွေကျမကိုပြုစုပေးတဲ့ဆရာဆရာမတွေဟူဆုံးသွားပြီးဖြစ်တဲ့ဆရာတွေလည်းပါတယ်အဲအသက်ရှင်စဲလည်းရှိကြတယ်ပေါ့အဲဒီနှုတ်ကပတ်တော်အားဖြင့်ဒီခင်ပွန်းအေးဖက်ထဲမှာပေါ့နော်အေးဖက်ထဲမှာဗာရေးထားလဲဆိုတော့ဒီယေရှုခရစ်ရဲ့အုပ်ဆိုးခြင်းကိုဝန်ခံတော်အားဖြင့်ပေါ့ဝန်ခံတကယ်တို့တဲ့မိမိခင်ပွန်းရဲ့အုပ်ဆိုးခြင်းကိုဝန်ခံရမယ်ဆိုတော့အဲဒီကိုဟာကိုဗီဇအရအုပ်ဆိုးခြင်းဝန်ခံတာအဲကိုဟာကိုအဲစူးစမ်းပြီးတော့ဝန်ခံခြင်းကတော့ယေရှုမခံဘူးပေါ့ဆိုတော့နှုတ်ကပတ်တော်ကခင်ဗျာတဲ့ရဲ့အုပ်ဆိုးခြင်းကိုဝန်ခံပါဆိုတဲ့ဇာကားရဲ့အရင်မှာအဲတခင်ဖျားရဲ့အုပ်ဆိုးတော်မူခြင်းကိုဝန်ခံတကယ်လို့ဆိုတာရှိလာတယ်ရှိလာတဲ့အခါမှာကျမကလူဆိုတော့တခါတလေကိုလည်းမိမသားဖြစ်တော့ညီးတွားတာတို့မောတာတို့ညှူဆူတာတို့အဲပြစ်တောက်တို့ရှိမိတာပေါ့အဲဒါပေမဲ့အဲ့ဒီနှုတ်ကပတ်တော်တတိယတဲ့အခါမှာငါယောက်ျားကအဲသူ့ရဲ့အုပ်ဆိုးခြင်းနဲ့သူ့ကိုနှိမ့်ချစွာမဆက်ဆံခြင်းကယေရှုခရစ်ကိုဓာတ်ရိုက်ထိခိုက်နေတယ်ဆိုတာဝိညာဉ်အားဖြင့်နားလည်လာတဲ့အခါမှာကျမဗီဇမဟုတ်ပေမဲ့အံ့ဩဖွယ်ရပေါ့။ယာနုံးလို့ပြည့်ချင်မှပြည့်မယ်ပေါ့။ဒါပေမဲ့ကျမကအဲဟောလေးပေါ့။ကျမဗီဇမဟုတ်တဲ့ရှားတဲ့ကသူ့ရဲ့အုပ်ဆိုးခြင်းကိုလည်းကျမဝန်ခံနိုင်တယ်။အဲသူ့ရဲ့အဲသူ့ကိုလည်းကျမကယူသေးစွာပေါ့နော်။အဲဆန်ချိန်မမီရင်တောင်မှပြုလာနိုင်တဲ့အချက်ပေါ့။ဆိုတော့အဲသူ့ကိုအမောပြေစေဖို့เนาะကျွန်မကအဲ့လိုဘဝကြီးရအချွဲနဲ့ချွဲတော့မလုတ်တတ်ပြီနဲ့เนาะဝိညာဉ်ရေးရမှာဖခင်နဲ့အတူတွားတဲ့အခါမှာအဲသူကပကြာခဏသူကလည်းအဲတကယ်ကိုကောင်းမွန်တဲ့ခင်မွန်းတဲ့ဖြစ်တဲ့အခါမှာကျွန်မကိုတော့အမြဲတမ်းချီးမြှောက်တယ်အမြဲတမ်းကျွန်မကိုတင်ပေးတယ်ပေါ့เนาะအဲအမြဲတမ်းအတိမတ်ပြုတဲ့အခါမှာကျွန်မကလူတော်လူကောင်းတယောက်လိုလိုပါလိုလိုနဲ့เนาะအခုလိုမျိုးเนาะအဲမေးခံရတာတွေကလည်းတကယ်ကိုသူ့ရဲ့ကျေးဇူးလေးဖြစ်ပါတယ်လို့ကျမဝိညာဉ်ရေးရမှာအဲမြင့်တက်ဖို့ကြီးထွားဖို့ဓာရပိုင်းမှာနားလည်ဖို့စသဖြင့်သူကလည်းစိတ်ရှိရှင်နဲ့ကျမကိုတုံတင်လန်းပြတယ်လို့ကျမအနေနဲ့လည်းဒီနှုတ်ကပတ်တော်အားဖြင့်ကျမအသက်တာကအမှုတော်ကိုဝန်ခံသွားနိုင်တယ်ဆိုတာကိုပြောခြင်းနဲ့
သားသမီးတွေကြတော့သားသမီးတွေက9ယောက်ဖြစ်တယ်ဗီဇာ2မျိုးစီဖြစ်တယ်အဲ့တော့တယောက်နဲ့တယောက်မတူဘူးမတူတဲ့အခါမှာကျမအဲကိုကြီးရာမှာကျမကိုအများအားပြုစုပေးတဲ့ဆရာရောက်လာတဲ့အခါကျမကမှတ်စုလေးထုတ်ပြီးတော့မှဆရာကြီးအကြီးမကိုကျမကဘယ်လိုဆက်ဆံရမှာလဲသူ့ရဲ့ဗီဇာသူ့ရဲ့အနေထားလေးเออดุติยตมีตติยตาสัตติตูรู้อะตัวอะชุบเลีดิจมาเมท้าเดเมพี่ละค่ะไอ้อีอเมนเลเนี่ยจมาตูรู้โหพิสุเดเอพิสุพี่รอมาตูรู้โหตะเฉิงลงจมากะจี้นี่เดจี้นี่เลยสร้าตูรู้เยวิญญาณบายสิทธิ์บายสายาขานาอเมรันจี้เดจี้เนี่ยคามาตะคาติลูตูรู้สิทธิ์ละจะနေราวตุยะเอพยาศีนตูรู้ผิดเป็ดเดอเฉิงโตมีโหพ่นปะบาโลจมาสุตองเดตองเนี่ยคามาအဲသူတို့တခါတလေစိတ်ဓာတ်ကြတယ်တခါတလေသူတို့ကမောပန်းနေတယ်စသဖြင့်တခါတလေသူတို့အချင်းချင်းမှာအချိတ်ခဲလေးတွေရှိတယ်ဆိုတာလေးတွေတွေ့ရတယ်တွေ့တဲ့အခါမှာကျမကဆုတောင်းလဲပေးတယ်နောက်ဘသူ့ဖေနဲ့လဲတိုင်ပင်တယ်ပြီးတော့ကျမရဲ့ဆရာလာတဲ့အခါမှာလဲကျမကအသေးစိတ်မေးပြီးတော့မှအဲအဲ့လိုသွားတဲ့အခါမှာသားသမီးတွေဟာအဲတချို့ကမေးပါတယ်ကလေးတွေကိုအမှုဆောင်ဖြစ်ဖို့ဘယ်လိုသွန်သင်တယ်လဲဘယ်လိုလမ်းပြတယ်လဲမေးကြတယ်ကျမတို့ပဲခုနှစ်ကလဲဆရာရှိတော့ကကိုရီးယားကိုတော့ခါယုံကြည်ချူးစီမှာကျမတို့ပူဇော်တက်တာပေးပြီးတော့မှအာတွားပြီးတော့မှဆုတောင်းခံဖို့ကျမတို့အတင်းတော့အာတပားပေါ့စင်ကာပူနဲ့ကျမတို့နဲ့တွားတဲ့အခါမှာအဲတော့ခါယုံကြည်ချူးတို့ကမေးတယ်မေးဖို့မေးတယ်တာသမီးတွေအားလုံးအမှုဆောင်ဖြစ်တာဘယ်လိုတွင်တယ်လမ်းပြတယ်လဲလို့ဆရာကမေးတယ်မေးတဲ့အခါမှာဆရာကပြောလဲကျွန်တော်တခါမှသူတို့ကအမှုဆောင်ကြလို့မတိုက်တုံးဘူးတဲ့တခါမှမင်းတို့အမှုဆောင်ဝင်ဆောင်ရမယ်လို့လည်းမပြောဘူးဘူးတဲ့သူ့မေးစင်ပို့လို့မပြောသေးတယ်တဲ့ဒါပေမဲ့တဲ့ကျွန်တော်တို့ကအခက်ခဲတဲ့အမျိုးမျိုးကြုံတွေ့တဲ့အခါမှာသူတို့နဲ့အတူဆူတောင်းတယ်တဲ့ဆူတောင်းတဲ့အခါမှာဆူတောင်းခြင်းအဖြေတွေကိုအော်အွယ်ရတဘာဝတ်လို့နေတွေ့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 လာတဲ့အခါမှာအဲသူတို့ကဘုရားသခင်ရဲ့အမှုကိုဆောင်ခြင်းကတော့လောကမှာအကောင်းဆုံးဖြစ်တယ်ဆိုတာသူတို့ကသူတို့နားလည်ပြီးတော့သူတို့ရဲ့ရွေးချယ်မှုလည်းပါတယ်လို့ဘုရားကလည်းသူတို့ကိုအဲ့လမ်းကြောင်းကိုတွေးဆောင်တဲ့အခါမှာဒီကနေ့အဲဆုံးသွားတဲ့တမီးလည်းပဲအမှုဆောင်ရင်းနဲ့ဆုံးသွားတာဖြစ်တယ်။အော်ဒီနေ့တို့၄ယောက်ကလည်းရွရွချွန်းချွန်းဘုရားသခင်အတွက်တို့အသက်ရှင်ပြီးတော့မှဘုရားအထုံးပြုခြင်းခံရတဲ့သားသမီးတွေဖြစ်လာတာကတော့အဓိကတော့ဘုရားသခင်ဖြစ်တယ်။ပြီးတော့ကျွန်မအနေနဲ့ကျွန်မဖြစ်ချင်တာကတော့ဘွယ်ရရအဲဘွယ်ရရပြီးတော့မှအဲပြီးတော့မှအလုပ်ကြီးအရာရှိတွေဖြစ်အဲ့လိုမျိုးဖြစ်ချင်တာ။အဲဘုရားအမှုဆောင်ရင်လည်းပညာတတ်ကြီးပေါ့ကျွန်မအဖေကကျမတို့ကိုတရက်ကိုတခါကြောင်းမတော်ခင်ကောင်းကြီးပေးတယ်။ကျမတို့သူဘာပြောလဲဆိုတော့တမီးဦးဖြစ်တယ်ကိုတော့ကိုတော့ပေးတယ်။ကျွန်တော်ကပညာများများနဲ့အမှုဆောင်ဖွင့်မရ။တမီးကိုတော့ပညာတက်ကြီးအနေနဲ့အသုံးပြုပါဆိုတော့သူကဆုတောင်းတယ်။ကျမအိမ်ထောင်အသက်20မှာပြည့်အိမ်ထောင်ပြည့်ခဲ့တာအဖေဆုတောင်းချက်မပြည့်ဘူးလို့ကျမယူဆပြီမဲ့ပြည့်နေတာကိုတွေ့ရတယ်။နော်ပြည့်မှန်းမသိပြည့်သွားတယ်ဆိုတော့တွေ့ရတဲ့အခါမှာအဖေရဲ့ဆုတောင်းချက်လည်းအဲသူပဲဘုရားရဲ့ကျေးဇူးတော်ချီးမွမ်းတယ်။ဒါကြောင့်မို့အဓိကတော့ဘုရားဖြစ်ဖြစ်တယ်။အဲနောက်ပြီးတော့မှကျမဆုံးဖြတ်လိုက်တယ်ငါဖြစ်ချင်တဲ့ဘွဲ့တွေတီးတတန်းကြီးမှာမရပေမဲ့ဒီငါတာသမီ9ယောက်ကိုငါကကောင်းမွန်စွာပြုစုပြီးတော့မှဘုရားကိုယုံကြည်တော်သူတွေဖြစ်စေရင်တော့ငါဘဝငါတာဝန်ငါထားဘုရားရှင်ရှေ့ရောက်တဲ့အခါမှာဘသူမှကိုငါမရပေမဲ့ဘသူဝိညာဉ်မှငါမဖမ်းမိရင်တောင်မှငါတာသမီ9ယောက်ဘုရားနိုင်ငံမှာရောက်ရင်တော့ငါတာဝန်ချပြီဆိုတော့အတိလေးနဲ့အပြုစုလဲဆိုတာလေခုနပြောသလိုအာတင်သားနေပေးပါတယ်မဟုတ်ပါဘူးဒါပေမဲ့အတ္တတာမှာယုံကြည်ခြင်းနဲ့အသက်ရှင်တဲ့အခါမှာသူတို့ကအဲ့ဒီယုံကြည်ခြင်းကိုမြင်ပြီးတော့အဲ့ဒီယုံကြည်ခြင်းဟာသူတို့အထဲမှာလည်းယုံကြည်ခြင်းရောက်လာပြီးတော့မှကျမတို့ဒီလိုပဲဒီနေ့အဲ့ဒီလိုတွားကြတာဖြစ်တယ်ဆိုတာကိုရှင်းသွားမလားတော့မသိဘူးအရင်ထဲမှာအပြည့်ရှိလို့ပြောချလိုက်တာဖြစ်ပါတယ်လို့ဟုတ်ကဲ့အရင်ပဲကျမတို့ music တွေအတွက်ပေါ့เนาะနောက်ထပ်ဒီနောင်လာနောင်သားတွေအတွက်အင်မတန်မှဟိုအကျိုးပြုတယ်ဒီဟိုဒီဖြေချားသွားတဲ့အရာကပေါ့เนาะအချိန်မနေမျောပဲနဲ့ဆက်လက်ပြီးဖြေချားပေးပါလို့ဆိုတော့အာနောက်တစ်ခုအနေနဲ့ပေါ့เนาะဟိုအိမ်တအိမ်မှာအိမ်အခေါင်မိုးမလုံဘူးဆိုလို့ရှိရင်ပေါ့เนาะအဲ့ဒီအိမ်ကဘလောက်ဘလို့မှဟိုခရီးမပေါက်နိုင်ဘူးပေါ့เนาะဆိုတော့အဲ့လိုပဲမိခင်ရဲ့ခန်းကန်တာကအင်ကောင်တိုင်လိုပဲဖြစ်တယ်အာတုတ်တန်ကျန်းထဲမှာလည်းပြောသလိုမျိုးပေါ့เนาะဆိုတော့ဟိုသားသမီးတွေမှာဆရာမအနေနဲ့ဆိုလို့ရှိရင်သားသမီး9ယောက်လုံးကိုမိမိလက်ပေါ်နေကြည့်ပြင်လာတယ်အလုတ်တစ်ဖက်နဲ့အမှုတော်ဆောင်ရင်းတစ်ဖက်နဲ့ဆိုတော့သားသမီးတွေကဆယ်ကျော်သက်ဖြစ်လာတာနဲ့အမြဇရိုက်တွေဆနာကလည်းပြောသွားတဲ့အထဲမှာအများကြီးတော့ပါတယ်ပေါ့နော်ဇရိုက်လက္ခဏာတွေမတူတဲ့အရာလေး
ေးတွေကြုံတွေ့ရတာမျိုးတွေရှိတယ်နောက်ကဟိုဒီအခုချိန်မှာကျွန်တော်တို့ဒီ psychology မှာလည်းသင်ရတယ်ဆယ်ကျော်သက်အရွယ်ကပေါ့နော်ဟိုအင်မတန်မှထိန်းရခက်တဲ့အရွယ်လူမျိုးဟိုမိဘတွေကိုလည်းအချိန်မကြီးဘူးတို့တင်ထိန်းသိမ်းဖို့လေခက်နေတဲ့အခြေအနေမျိုးတွေကိုဆီယမကိုယ်တိုင်လည်းဖြတ်တန်းခဲ့ရမယ်ဆိုတော့အဲ့ဒီຢာတွေဖြတ်တန်းတဲ့အချိန်မှာရောဘယ်လိုမျိုးဟိုဆီယမအနေနဲ့တုန်တင်လမ်းပြပို့ဆောင်လဲဟိုသားသမီးတွေရဲ့ဒဏ်ကိုမိခင်ကပို့ပြီးတော့ခံရတာဖြစ်တဲ့အတွက်ပေါ့နော်ဆိုတော့ကျေးဇူးပြုပြီးပြောပြပေးပါအောင်ရှင်ဟုတ်ကဲ့ခုနပြောတဲ့အခြေအကတော့လက်တွေ့အသက်တာပေါ့နော်ဆိုတော့အဲ့ဒါကိုချုပ်လိုက်ရင်တော့ကျန်းစာမှာသင်ဟာတဲ့ငါ့ရဲ့စကားကိုနားမထောင်ဘူးငါ့ကိုမေ့လျော့တဲ့အတွက်မင်းရဲ့သားသမီးတွေလည်းငါမေ့လျော့မယ်ဆိုတာရှိတယ်။ရှိတဲ့အခါမှာဟေရှာယအထဲမှာလည်းတင်းသားသမီးတို့ဒီဖျားသခင်တွန်တင်ဆုံးမတော်သူတွေဖြစ်တဲ့အတွက်ကြောင့်ဖျားကိုတွန်တင်စေတဲ့အတွက်ကြောင့်ပေါ့နော်။အဲတင်းရဲ့သားသမီးတွေကငါရဲ့ချမ်းသာခြင်းမျက်ရည်ကိုတောက်သုံးရမယ်တဲ့ဆိုတော့အဲသူတို့မြင်တာကမိဘဖြစ်တယ်။အကုန်လုံးသူတို့အသေးစိတ်သူတို့ကြည့်သွားမြင်သွားတာကမိဘဖြစ်တယ်။ကျမကတော့တခါတလေစိတ်မြန်ပဲဝုန်တိုင်းကျဲလုတ်တတ်တယ်။သူ့ဖေကစိတ်လည်းရှိတယ်ပြည့်ရုံကြည်ချင်းနဲ့လည်းပြုစုတဲ့အခါမှာကျမအဖေကအဲသူ့တမက်ဖြစ်တဲ့ကျမအမျိုးသားကိုမင်းအားတဲ့ကလေးတွေနဲ့ခွေးတွေကိုအတော်ပြုစုတတ်တဲ့လူပဲတဲ့ဆိုတော့အဲဘာဖြစ်လို့ခွေးနဲ့သွားထည့်လဲဘီလို့ဆိုတော့မင်းတို့ဆိုအောင်ပြောင်းတော့ခွေးထားခဲ့တယ်တဲ့တခြားခွေးနဲ့မတူဘူးအရန်လိန်ပါတာတဲ့အဲ့ဒါအရန်လိန်ပါတယ်တဲ့မင်းတို့နေတဲ့အင်ကိုတဲ့သူကတရက်တစ်ခေါက်ွားတယ်တဲ့ပြင်ပြန်လာတယ်တဲ့အဲသူလွမ်းပြီးတော့မှဆွေးနေတဲ့ပုံစံလည်းမြင်ရတယ်တဲ့အဲဖဲ့ဆိုရင်သူ့နာမည်ကမိပါပေါ့နော်အဲမိပါခဲ့တယ်သူ့နာမည်ခေါ်လိုက်သူချက်ချင်းထားတယ်ဆိုတော့ခွေးလဲတခြားခွေးနဲ့မတူဘူးတဲ့နှစ်ယောက်ကြားကတဲ့ခွေးကိုလည်းပြုစုတတ်တယ်သားသမီးနေလဲငါရိုက်တာလည်းမမြင်ဘူးဆူတာလည်းမမြင်ဘူးတဲ့ဘယ်လိုဖြစ်ပြီးတော့ဒီလိုလေးတွေလိမ်မာကြတယ်လည်းမသိဘူးတဲ့ဆိုတော့ပြောမှုတယ်အဖေကလေဆိုတော့အဲသူ့အဖေရဲ့မျိုးစေ့ပေါ့နော်သူ့အဖေရဲ့မျိုးစေ့သူ့အဖေရဲ့အယုံကြည်ခြင်းမျိုးစေ့ကအပင်တွေပေါက်လာတယ်ဒီယုံကြည်ခြင်းကအာဖခင်အမြင်ချင်းဆုံးဖြစ်တဲ့အခါမှာဘယ်လိုဟိုလိုသင်နေဆိုတာမျိုးမရှိတော့လဲပဲအာသူ့အဖေရဲ့ယုံကြည်ခြင်းအားဖြင့်ကျွန်မလည်းယုံကြည်ခြင်းနဲ့အသက်ရှင်လာတယ်ကလေးတွေလည်းယုံကြည်ခြင်းနဲ့အသက်ရှင်လာတဲ့အခါကျတော့အဲသူတို့ကိုဖခင်ကတိုက်ရိုက်ကင်တွေ့တယ်တရက်ကင်တွေ့တဲ့အခါကျမတို့ကဘာလို့ ਆ လဲဆိုတော့ဖခင်ကိုကင်တွေ့ခွင့်ပေးရတယ်နော်တချို့မိခင်တွေကလေအဲသူတာသမီးနည်းနည်းမကောင်းတော့ကိုကအများကြီးကြားခါတယ်နည်းနည်းလေးပြောရင်တော့မကြိုက်ကျမသားအဲ့လိုမဟုတ်ဘူးကျမသမီးအဲ့လိုမဟုတ်ဘူးဆိုတော့ချက်ချင်းပဲအများနာဒီကဆူပုတ်ပြီးတော့စိတ်ဆိုးတတ်ကြတယ်ဆိုတော့ဆရာတော်ငါတို့ကမျက်လုံးနှလုံးထားရမယ်တဲ့နားလဲနှစ်ခုထားရမယ်တဲ့ဆိုတော့ကိုရဲ့နားထဲရောက်လာပြီဆိုတော့တော်တော်အခြေအနေဆိုးပြီးတာမှတ်တယ်အဲ့ဒါကျမမျိုးသားရဲ့အဲဝါဒပေါ့နော်ဆိုတော့အဲသူတို့ကိုတခါတလေသူတို့အလူပြုတ်ပြူဖြစ်လာတဲ့အခါမှာအဲဥပမာပေါ့ကျမသားကြီးဆိုရင်ဆိုင်ကယ်တွေခုလောက်မပေါ်သေးဘူးမော်တော်ဆိုင်ကယ်တအားစီးကျင်တယ်ဒါနဲ့ဟိုအဝေးတင်တက်မယ်ဆိုတော့တက်ကတူက15မိုင်လောက်ဝေးတော့သူ့ဖေစီမှာအဖေတပည့်တွေစီမှာကျွန်တော်ကိုဆိုင်ကယ်တွေသူကဆာမေးပေါ့အတင်းငှားပေးပါဖေရဲ့ဆိုတော့သူ့ဖေကဘာပြောဆိုဟိုမရှိတော့ဘာလို့စီးကျင်ရတာလဲတဲ့ဖျားပေးတဲ့ချိန်စီးရမှာပေါ့တဲ့အဲဘာလေကိုမရှိတာကြီးကိုမလုချင်သားနဲ့ဟောဖရာခင်ကိုစုတောင်းအချိန်တန်တဲ့အခါဖရာပြေးလာတဲ့အခါမှာမင်းတို့ရုံးကန်ကြတော့မလို့ဦးတဲ့ဆိုတော့အဲ့ဒါနဲ့သူကအဲစပေးလေးနဲ့တွားရင်တွားတယ်ဒီသူ့တကယ်ချင်းနေနဲ့လိုက်ရင်လိုက်တွားတယ်ပေါ့နော်အဲ့လိုမျိုးဆိုတော့သူတို့မှလည်းနာကျင်မှုတွေအတင်းတော်ဆိုတော့များများနေနေအခြားလူငယ်တွေရဲ့အဲအမျိုးမျိုးပေါ့အဲသူတို့ကိုအဲဘာခေါ်မလဲပုတ်တိုက်တဲ့အရာတွေလည်းသူတို့ကြုံရတယ်မမြင်ချင်ရောင်ဆောင်ရတယ်အဲ့ဒါလေငါတားกว่าငါတမီกว่าဆိုလို့ကတော့အဲ့ဒါဘဲမှခီးရောက်မှာမဟုတ်တော့ဘူးဆိုတော့ကျမရောသူ့ရောအဲတခါတလေတော့လည်းရင်နာတာပေါ့သူတို့ကိုကြည့်ပြီးတော့သူ့ရဲ့ခံစားချက်လေးတွေကိုလည်းမသိတာတော့မဟုတ်ဘူးဒါပေမဲ့ဘုရားခင်သူတို့ကိုကိုတော်ဆုံးမှာပါသူတို့ကိုတမီတို့ချစ်တာတဲ့ကိုတော်ကပို့ချစ်ပါတယ်ဒါကြောင့်မို့သူတို့ကိုကိုတော်ပဲကင်တွယ်ပါကိုတော်ကအဆုံးထိပဲပို့ဆောင်ပါဆိုပြီးတော့မှအဲမမြင်တယ်လို့မသိတယ်လို့နေရတဲ့အခြေအနေလည်းအများကြီးရှိတာပေါ့နော်အဲ့ဒါကိုလည်းပြောချင်ပါတယ်လို့ဟုတ်ကဲ့အခုဆိုလို့ရှိရင်တော့ဘောနော်ဆရာမကြီးကဟိုသားသမီးရန်တာများအပြင်အမက်ဒီချွေးမတွေလည်းရနေပြီပေါ့နော်ဆိုတော့အမျိုးသမီးအချိန်ဖြစ်မှုတော့ဆောင်အပြင်မိခင်ကြီးတူရဲ့တနည်းအားဖြင့်ပြောမယ်ဆိုရင်အဖွားရွယ်ဖြစ်သွားပြီပေါ့နော်အဲ့ခါမှာဟိုကိုရန်ကကိုသားသမီးကိုသူများရဲ့လက်ထဲထည့်ပေးရတာလည်းရှိတယ်သူများသားသမီးကိုကိုရဲ့ဟိုသားသမီးအဖြစ်ဟို
ဟိုချွေးမာတွေကိုပေါ့နော်ဒါသမီးအဖြစ်ပြန်ပြီးတော့ယူရတဲ့အချိန်မျိုးမှာအမျိုးသမီးတဦးရဲ့စိတ်နေစိတ်ထားနဲ့ဘယ်လိုမျိုးတွေလှုပ်ဆောင်တင့်တယ်လဲဖျားပြန်လို့တော့ရှိတဲ့ခရီးယန်ဟိုစံချိန်မီပေါ့နော်အသက်ရှင်မှုဖြစ်အောင်ဘယ်လိုမျိုးတွေ balancing မီလုပ်နေရတယ်အဲ့ဒါလေးလည်းပြောပြပေးပါဦးရှင့်ဟုတ်ကဲ့ဟောပေါ့ဟိုဝိညာဉ်တော်အားဖြင့်ပဲဖြစ်နိုင်တယ်လူဆိုတော့ခံစားချက်လည်းရှိတယ်နော်ဆိုတော့ဒါပေမဲ့ကျမကခန့်ငယ်ငယ်ကလေးကကိုမြင်ရတယ်ကိုအမျိုးအแทးကတော့၎င်းကိုရဲ့မိတ်ဆွေတွေအแทးက၎င်းဖြစ်ပျက်တဲ့သူတို့ဘဝရဲ့အကြောင်းလေးတွေကိုကျမကမှတ်ကျုံးတတ်တယ်သူတို့ကဘာကြောင့်ကောင်းကြီးခံစားရတယ်သူတို့ကဘာဖြစ်လို့အရင်တော့ချမ်းသာရတဲ့တန်းနဲ့အခုဘာဖြစ်လို့ဒီလိုကြီးဆင်းရဲသွားတယ်လဲစသည်စသည်အကြောင်းကိုကျမကကျမဘသူ့မှာတော့မပြောပေမဲ့ကျမမှတ်ကျုံးတတ်တယ်မှတ်ကျုံးတဲ့အခါမှာကျမစိတ်ထဲမှာလည်းဒါကမကောင်းဘူးဒါကကောင်းတယ်အဲ့ဒါလေးတွေတော့တိတော့တိတယ်မလိုက်ရှောက်နိုင်တော့လည်းပဲเนาะဆိုတော့ဒီချွေးမနဲ့ပတ်သက်လာရင်အဲကျမရဲ့ချွေးမတော့အခုတယောက်တည်းပဲရှိသေးတယ်ပေါ့ဒါနှစ်ယောက်ရှိတယ်ဆိုတော့တယောက်ကမရသေးဘူးဆိုတော့အဲချွေးမတည်းကဒါလည်းအဲတိတ်မကြသေးဘူးပေါ့เนาะဒါလည်းပဲကျမစိတ်ထဲမှာအဲအများကြီးဟိုမယုံကြည်လို့တော့မဟုတ်ဘူးပေါ့เนาะအများကြီးတောင်းဆိုမှုမထားဘူးကျမလေဒါသူတို့လင်မယအစဉ်ပြေဖို့ဖျားဖို့လို့ထင်ရှားဖို့အဲ့လိုပဲဆိုတော့ကျမရဲ့မောင်ရဲ့မိန်းမတွေအဲ့လိုမျိုးတွေတော့ရှိတာပေါ့ညောင်းမှာပေါ့နော်ဆိုတော့အမေကိုလည်းပြောပြတယ်အမေသူနဲ့အတူအမြဲနေတဲ့ချွေးမအကြီးကိုသူကတောင်းဆိုမှုပုံများတယ်မချေနှက်မှုလည်းပုံများတော့ကျမကိုလာလာတိုက်တိုင်တဲ့အခါအမေစဉ်းစားကြည့်အမေလည်းတစ်ချိန်လုံးကချွေးမမဟုတ်ဘူးလားသူတို့လည်းစဉ်းစားကြည့်တိတ်ဆိုးတဲ့ချွေးမတွေရှိတယ်လေအခုဒီချွေးမဆိုဘယ်တော့ကောင်းလဲအကောင်းတဲ့ကအမေကြည့်ကြည့်လိုက်အဆိုးထက်အကောင်းကသားတာတွေ့လိမ့်မယ်ကိုယ့်လည်းသားသမီးတွေရှိတယ်အဲ့လိုမျိုးအမေစိတ်ထဲမှာပြောင်းလဲထားလိုက်ခံယူထားလိုက်အဲ့ဒါဆိုရင်အမေရဲ့မျက်လုံးအမြင်တွေပြောင်းလဲသွားမယ်ကြားတဲ့နားကကြားတဲ့စကားတွေကခြိုသွားမယ်အဲဆုံးဖြတ်ချက်ချလိုက်ဘာဖြစ်လို့လဲကျမတို့ကယုံကြည်သူရိုးရိုးမဟုတ်ဘူးကျမတို့ကတန်ရှင်းသောဝိညာဉ်တော်အားဖြင့်အသက်ရှင်တဲ့အသက်ဖန်ဆင်းခြင်းခံရတဲ့သူတွေဖြစ်တဲ့အခါမှာကျမတို့ရဲ့အသက်ရှင်ခြင်းကဒီလောကမှာတမိုင်းတခုရေးတာတွေမဟုတ်ဘဲနဲ့ဒီထာဝရကာလအထိသက်ဆိုင်နေတာဖြစ်တယ်။အဲ့ဒီအကျိုးတွေကိုလည်းအမေမရှိတော့တဲ့အခါမှာတောင်မှအမေချလိုက်တဲ့မျိုးစေ့ကဆက်တိုက်ဆက်တိုက်သွားအောင်မှာအဲ့ကြောင့်မို့အမေရဲ့ဆိုကျမကလေးမျိုးပြန်တဲ့အခါအမေကကျမကိုချစ်တဲ့အတွက်ပေါ့နော်ချစ်လို့လည်းသူကကျမပြောတာသူကစိတ်မဆိုးဘူး။ကျမကလည်းမြစ်တာနဲ့ပြောတဲ့အခါမှာအမေဟုတ်ပဲဟုတ်တယ်ငါလည်းစိတ်မြန်လက်မြန်နဲ့တခါတလေအဲ့လိုပြောမိတဲ့ဘာညာပေါ့နော်အမေကဆိုတော့ကျမတခါတည်းနော်မီရဲ့အကြောင်းလေးကြီးအမေကိုပြောပြတတ်တယ်။နော်မီကတူတူတူပဲသူ့အသက်ရှင်ခြင်းဘယ်လောက်ဖျားနဲ့မှန်ကန်လဲဆိုတော့သူ့ချွေးမှမယုံကြည်တဲ့အတိုင်းဝိုင်းကမယုံကြည်တဲ့အတိုင်းပြီးကသူ့နောက်ကိုလိုက်လာတယ်။အမေအဲ့ဒါတမိုင်းမဟုတ်ဘူး။လင်ကြီးပုံပြမဟုတ်ဘူးနော်လို့အဲ့ဒါကြောင့်မို့ကျမတို့ကစိုက်တဲ့အတိုင်းရိတ်ရတဲ့လူတွေလည်းဖြစ်တယ်။ကျန်းစာမှာပါတဲ့အတွက်ကြောင့်ဆိုပြီးတော့အမေကိုကျမအကြာခဏကျမပြန်သူတိုင်ပြန်တာတနိုင်လောက်တိုင်လဲသူမပြီးနိုင်ဘူးရင်ဖွင့်တာပေါ့နော်ပြောခိုင်းပြောခိုင်းပြီးတဲ့အခါမှာကျမသူ့ကိုပြောပြတော့ကျမကိုကျမလည်းပြန်ပြောတယ်လို့ဖြစ်နေတာပေါ့နော်အဲ့ဒါမျိုးနောက်တင်နန်းနေအမျိုးသမီးတင်နန်းနေပေးရတဲ့အခါမှာလည်းကိုယ့်ရဲ့အတွေ့အကြုံလေးနဲ့အဲ့လိုမျိုးပြောတဲ့အခါမှာဒီတဟဆုတွေမှာဟိုဘာခေါ်မလဲအဲ့ဒီချွေးမနဲ့ရောက်ဖမကြားမှာပြဿနာအကြီးအကျယ်ရှိတဲ့လူတွေအများကြီးပဲဆိုတော့အဲတအားစိတ်ဆိုးတဲ့အခါအဲ့ဒီပြဿနာမကြည့်နဲ့တော့ဘုရားသခင်ကဒီလောက်ဆိုးတဲ့ငါ့အုပ်တော့ခွင်လွတ်တဲ့ဆိုရင်ငါကဘာလို့မခွင်လွတ်နိုင်ရငါမှန်နေမားတယ်မတင်ပြပဲနဲ့ဘာဖြစ်လို့ငါကမခွင်လွတ်နိုင်ရမလဲလို့တွေးကြည့်လိုက်ချက်ချင်းအဲ့ဒီဟာမပြောက်သွားရင်ကျွန်မကိုပြောချင်တယ်လို့ပြောပေါ့နော်အဲ့လိုကျွန်မပြောတတ်ပါတယ်လို့တခြားမို့စံချိန်မီကြီးမဟုတ်ပေမဲ့နှုတ်ကပတ်တော်နဲ့ယုံကြည်ခြင်းနဲ့ကျွန်မတို့တွားရင်တော့ဆိုးဆိုးဝါးဝါးတော့မဖြစ်နိုင်ဘူးဆိုတာကျွန်မအနေနဲ့ပြောချင်တယ်သမက်တွေကတော့သမက်ကတော့3ယောက်ရှိတယ်။သမီးကြီးရဲ့အမျိုးသားလည်းရှိသေးတယ်။အဲပြီးတော့ဒီအဲသမီး3ယောက်ကအိမ်ထောင်ကျပြီးဆိုတော့3ယောက်ပေါ့။သူတို့တွေကြတော့အဲသမက်ကြတော့အဲတမျိုးကောင်းတာကသူ့မိန်းမကကိုသမီးဆိုတော့လေအဲပိုရင်းနှီးတယ်လို့ပဲ။ပိုရင်းနှီးတယ်လို့ပဲသူတို့ကလည်းအမှုဆောင်ကြီးယုံကြည်သူတွေဖြစ်တော့လေတိတ်ကြီးတော့ပြဿနာမရှိဘူး။တခါတလေကိုကဟိုဆရာလှုပ်ချင်တာဘိုလ်လှုပ်ချင်တာတွေများလာရင်သူတို့လည်းမျက်နှာလေးပြက်ရှာတယ်။ဒါပေမဲ့လေသူတို့ရဲ့မိန်းမရဲ့မျက်နှာကိုမြင်အောင်တလားပါလားတော့မသိဘူးစိတ်မဆိုးရဲကြရှာဘူးပေါ့နော်။အော်ငါဒါကြီးကိုအခွင့်အရေးယူလေထင်တယ်ဆိုပြီးတော့ပြန်တောင်းပန်ရတယ်။ဒါတမက်နဲ့ချွေးမှတော့ကျမရဲ့အတွေ့အကြုံလေးနဲ့ပေါ့နော်။အဲ့ဒါပြီးတော့ရှိပါတယ်လို့
ဟုတ်ကဲ့နောက်တစ်ခုအနေနဲ့အခုဆိုလို့ရှိရင်ကျွန်တော်တို့အမေရိကန်မှာဆိုလို့ရှိရင်ဆီယမ်မလည်းကြားဖြစ်ပါမှာပြီးခဲ့တဲ့မကြာသေးခင်ကအမေကအမေသားကအမေကိုတတ်တာလို့သမီးကအဖေကိုတတ်တာလို့ဖြစ်တဲ့အဖြစ်ပြက်တွေရှိတယ်။ဟိုအချိန်နေဒီဖြစ်တဲ့အဖြစ်ပြက်တွေကပြောမယ်ဆိုလို့ရှိရင်ဒီစိတ်ပိုင်းဆိုင်ရာမှာဟိုဒီမှာဖြစ်စည်းမှုတွေခံစားပြီးတော့ပေါ့နော်အမျိုးမျိုးအချိန်နေမျိုးမျိုးလည်းပြောလို့ရတယ်။နောက်တစ်ခုမှလည်းကြည့်မယ်ဆိုလို့ရှိရင်သားသမီးနဲ့ဟိုမိဘတွေကြားမှာ generation ဟိုကအယံကွာသွားတဲ့ခါကျတော့တချို့သားသမီးတွေရဲ့နေထိုင်ပြုမှုပုံတွေမိဘတွေကလက်မခံဘူးပြီးတော့သားသမီးတွေအမြင်နေတဲ့ကြောင့်လည်းအဖေနဲ့မိဘတွေကကြောက်ခင်မမီတော့ဘူးပေါ့နော်ဟိုရှေးဟောင်းဆွဲအပြားဟောင်းကြီးဆိုပြီးတော့အဲ့လိုမျိုးတွေဖြစ်တဲ့အခြေအနေတွေမျိုးကြောင့်လည်းအဲ့လိုအငင်းပွားပြီးတော့မလိုအပ်ပဲနဲ့လူသက်မှုတွေကစကျွန်တော်တို့ဘိုင်းသားမာတင်ကိုကမြန်မာလူမျိုးတွေမှာကိုကဖြစ်ပြက်နေဆိုအဲ့လိုမျိုးတွေပေါ်မှာရောမိခင်တွေအတွက်ဘာအကြံဉာဏ်ပြုချင်လဲပြီးတော့နောက်ထပ်ကျွန်တော်တို့လူမိခင်နောင်းတွေအတွက်ပေါ့နော်အမျိုးသမီးတွေအတွက်ဆရာမရဲ့တွေ့ကြုံနဲ့ရှင်ပြီးတော့ပြောပြပေးပါဦးရှင်ဟုတ်ကဲ့ကျွန်မနေရာတိုင်းမှာပေါ့နော်ဟုတ်ကဲ့သူသဖြင့်ဗမာပြည်တော်တော်နတ်ပါတယ်တော်ရလာရတင်နန်းပေးပြီးပါဝင်ရတာရှိတယ်ဒီလိုပဲပါဝင်ရတာရှိတယ်ဆိုတော့အတင်းတော်တွေကိုပုတ်ခတ်တာတော့မဟုတ်အခုကျမလည်းအတင်းတော်ဒီနဲ့တွားရတာလीဆိုတော့ကျမတို့ဆီယာနဲ့ကျမတို့ရဲ့ဘန်းတိုင်ကတော့ဒီအတင်းတော်တစ်ခုတည်ထောင်တဲ့အခါမှာဖခင်ကတည်ထောင်ပြီးကိုယ်ကိုတုံးတာဖြစ်တယ်နောက်ဖခင်ရဲ့ပြည့်စုံခြင်းအပေါင်းနဲ့ပြည့်စုံစေခြင်းကအတင်းတော်ဟာငါ့ရဲ့ခန္ဓာကိုဖြစ်တယ်လို့ပြောတဲ့အတွက်ကြောင့်ယေရှုကိုဥကောင်းဖြစ်စေဖို့ကျမတို့အဓိကပန်းနဲ့ထားတယ်။တန်ရှင်သောဝိညာဉ်တော်ရဲ့လမ်းပြမှုကိုခံယူပြီးတော့မှအဲ့ဒီလိုဟိုအသိတော်ကိုလမ်းပြနိုင်ဖို့ပေါ့နော်။နှိမ့်ချစွာနဲ့အစီခံနှလုံးသားနဲ့ဘုရားကိုကြောက်ရွံ့သောစိတ်နဲ့တွားမယ်ဆိုပြီးတော့မှနှုတ်ကပတ်တော်ကိုဆံငတ်ပြီးနှုတ်ကပတ်တော်အပြင်အသက်ရှင်တဲ့တင်းသူတင်းသားတွေဖြစ်ဖို့နော်ဝိညာဉ်တော်နဲ့တွားနိုင်တဲ့အသိသားတွေဖြစ်ဖို့ဆိုပန်းတိုင်နေကျမတို့အစကတည်းကထားခဲ့ထားခဲ့တဲ့ကပေါင်းလုံးလာတယ်မဟုတ်ပင်နဲ့အသင်းတော်မှာထက်ချက်မကွာပါလာတဲ့လူငယ်တွေကတော့အလိုအလျောက်မိဘကိုယူတည်ကြတယ်အထူးသဖြင့်စင်ကာပူနိုင်ငံမှာဆိုရင်အလုပ်သွားလုပ်ကြတယ်ညီဝေးဖောက်လေးပေါ့ဆိုတော့အားအဖြစ်ဘုရားသခင်က HIC အသင်းတော်ကြီးထောင်တဲ့အခါမှာအဲသူတို့ကလည်းဂျေဇုတော်ကြောင့်တန်ရှင်းသောဝိညာဉ်တော်လမ်းပြမှုနဲ့ဝိညာဉ်တော်နဲ့တွားတဲ့အခါမှာဆရာသမားများရဲ့တွင်တင်ချက်ဝိညာဉ်တော်ရဲ့လမ်းပြမှုနဲ့တွားတဲ့အခါမှာဒီအများစုကအလုတ်ကမအလုတ်လုတ်ခဲ့သူဖြစ်တယ်ဆိုတော့သူတို့ကမိဘကိုယူတည်တယ်ကျမတို့ကိုမကြခဏဒီအမှုဆောင်ဖြစ်လို့ခေါ်တာလဲပါပြီနဲ့အဲကျမတို့ကိုခေါ်တယ်ပြုစုရဲအမောပြင်စီတယ်ပေါ့နော်အဲအဲ့ဒါမျိုးတွေသူတို့ကတွေ့တဲ့အခါမှာပြောလဲပြောပြကြတဲ့အခါမှာအဲ့မှာရှိတဲ့စင်ကာပူနိုင်ငံမှာရှိတဲ့အလုတ်လုတ်ခဲ့သားသမီးတွေကသူတို့ရဲ့မိဘတွေကိုခေါ်ကြတယ်အရင်တော့ကျွန်တော်တို့အဲ့ဒါကြီးမစင်းစားမိဘူးလေ။ပိုက်ဆံလည်းမစုမိဘူးလေ။အခုဖျားဒီဆရာတို့တုံတင်တဲ့ဒီငွေကြီးရဲ့ညံ့မရဲကျွန်တော်တို့မတိတော့ဇေဖို့တပူမဆအူတီမဆကျွန်တော်တို့မထည့်တဲ့အခါမှာကျွန်တော်လုံးတမရရတမရအမားဖြစ်တယ်တဲ့။အခုဆိုရင်းနဲ့အခုဆိုရင်းနဲ့ဆရာတို့ရဲ့အသက်တောင်ကြည့်ပြီးတော့မှဆိုပြီးတော့တို့မိဘတွေကိုတို့ကခေါ်ကြရစင်ပူနိုင်တော့ခေါ်ပြီးတော့မှအပန်းဖြေခိုင်းတဲ့စေကောင်ကမှကြည့်စရာရှုစရာလည်းများတယ်လေအဲ့လိုကြတော့မိဘတွေကလည်းလန်းဆန်းပျော်ရွှင်အဲသူတို့သားသမီးတွေကလည်းမိဘတွေပျော်တာကိုမြင်တော့ပျော်ဟိုအားရှိတာပေါ့နော်အဲအဲ့လိုမျိုးနဲ့အထူးသဖြင့်စေကောင်နိုင်ငံမှာတော့အဲသားသမီးတွေကအလုပ်သွားလုပ်ခြင်းအားဖြင့်အလုပ်သွားလုပ်တာဖြစ်တဲ့အတွက်ကြောင့်မိဘတွေကိုသူတို့ကအဲ့လိုပြုစုလာတဲ့အခါတစ်ဖက်ကလည်းမိဘကိုယူပြီးဆိုပြုလို့အသက်တာမှာအသက်ရှင်ပြီးကောင်းစားဖို့ဆိုတော့တို့အလုပ်မှလည်းအဆင်ပြေလာကြတယ်။တို့အလုပ်မှလည်းယာထုတွေတက်ကြတယ်ဝင်ငွေတွေတိုးရတဲ့အခါမှာအရင်တော့ကပိုက်ဆံမပို့နိုင်တဲ့သူတွေကအာမြမပြီးမှအဖေမိအတွက်တိုက်ဆောက်ပေးတဲ့လူနဲ့ကားဝယ်ပေးတဲ့လူနဲ့အဲ့လိုတွေဖြစ်လာတယ်။ပြောချင်တာကနော်ဖခင်ရဲ့ညယာမှထဲကနေအသင်းတော်တွေကတွားရင်တော့အဲဆိုးဆိုးဝါးဝါးတော့မဖြစ်နိုင်ဘူးလို့ကျွန်မယူဆတယ်။ထို့နည်းတို့မိဘတွေကလည်းဝิญဉေနဲ့ရှိမှဝိညာဉ်တော်နဲ့ရှိမှနားလည်နိုင်ပါလေ။ဒါမို့ကိုမြင်တာကိုယ့်ရဲ့ဇာတိခံစားချက်နဲ့တွားမယ်ဆိုတော့အဲအတက်တရလည်းကွာတယ်အခြေအနေလည်းကွာတဲ့အခါမှာအားမရတာတို့အခုကျမကကျမသားသမီးတွေလောက်ကျမကတဝက်တောင်မမီဘူး။ဘာမှကျမမမီဘူးပညာလည်းမရှိဘူး။ဒါမဲ့ကျမသားသမီးတွေအားလုံးကကျမကိုထင်မသေးဘူးတို့။ထင်သေးမြင်သေးနဲ့ဆက်ဆံတာမရှိဘူး။ပြီးတော့ယိုတည်ကြတယ်ချစ်ကြတယ်ဒါတွေကသူတို့အထဲမှာနှုတ်ကပတ်တော်နဲ့ဖခင်ရဲ့ဝိညာဉ်ရှိလို့အဲ့လိုဖြစ်လာလိုက်တာ
damo you know mialon ta cha zati ne so no thoro jama ko le sa sia thin ji sia ma chi ba naw da chaung mo jama ni ne lo thak kha pyo chin na lo jama ro tan shin daw win yin daw ne phi pi daw ma nyu ka pat daw a phin a tet shin me yong ji chin a phin a tet shin me so no be ro ma da da mi ne mi ba cha ma a tu cha na mu bo no ma phit nai mu no a chin chin phit ka so de no met ta khaw ba la me de တကယ်ရှိကြွားလာခါဒီမှာမေတ္တာကအောင်းပါချင်တော့တို့တော့လည်းပဲမေတ္တာရဲ့အရင်းမြစ်ဖြစ်တဲ့ဘုရားသခင်နဲ့တွားရင်တော့ဘုရားရဲ့မေတ္တာထဲမှာဟိုကိုယ့်ရဲ့အားနည်းချက်တီးတီးလေးနားလည်နိုင်တယ်ဖွင့်လွှတ်နိုင်တယ်အဲတတ်ဖို့မပြောနဲ့နှုတ်နဲ့တောင်ကြမ်းကြမ်းပြောဖို့အကြောင်းမရှိတော့ဘူးဖွင့်လွှတ်ခြင်းဘုရားရဲ့ဖွင့်လွှတ်ခြင်းပြီးခံခြင်းထဲမှာတွားရင်တော့မိသားစုတွေကတကယ်ပျော်စရာကောင်းတဲ့နော်ကောင်းကင်နိုင်ငံကိုပုံရိပ်ခြင်းစီတဲ့မိသားစုတွေဖြစ်လာမယ်ဆိုတာတော့အတိအချာကျွန်မပြောချင်ပါတယ်လို့ဟုတ်ကဲ့နောက်မိခွန်းတစ်ခုအနေနဲ့ပေါ့နော်ဟိုဆီယမကဒီဟိုအမျိုးသမီးလည်းဖြစ်တယ်အိမ်ထောင်ရှင်မတူလည်းဖြစ်တယ်အချိန်ပြည့်အမှုတော်ဆောင်လည်းဖြစ်တယ်ပေါ့နော်ဆိုတော့ကျမတို့မြန်မာယဉ်ကျေးမှုကအမျိုးသမီးတွေဆိုလို့ရှိရင်နည်းနည်းလေးအုပ်ထားတဲ့အပိုင်းမှာပါတယ်အဲ့လိုမျိုးတွေကြားတဲ့ဆီယမကဘလို့ထိုးဖောက်ပြီးတော့ဘလို့စိတ်နေစိတ်ထားမျိုးနဲ့ဒီအမျိုးသမီးဖြစ်လို့ဖိထားခြင်းလဲဘယ်နယ်ဘယ်မှာမဆိုခံရမှာပဲလေခံရတဲ့အပိုင်းတွေလည်းရှိမှာပဲဆိုတော့အဲ့ဒီຢာတွေကိုဘလို့မျိုးထိုးဖောက်အောင်မြင်ပြီးတော့အခုလိုမျိုးဒီစံပြမိခင်ကြီးတူပြီးအမှုတော်ဆောင်တူဖြစ်ရည်တည်နိုင်ခဲ့လဲအဲ့ဒါကိုလည်းပြောပြပေးပါဦးရှင်ဟုတ်ကဲ့အဲဒီအရှိတိုင်းဘက်မှာတော့ပိုဆိုးတာပေါ့နော်မိန်းကလေးကိုအဲအတိမတ်မပြူတာတို့ဘာတို့ပေါ့နော်အဲသို့တော့လည်းပဲဖခင်ခင်မှာတော့မိန်းမယောက်ျားမခွဲခြားလေနော်သူနဲ့အတူသွားတယ်သူသူ့ကိုယုံကြည်ခြင်းနဲ့အဲသူ့ရဲ့လမ်းကြောင်းမှာသွားတယ်ဆိုတော့ဖခင်ခင်ကတော့ကျွန်မတို့ကိုအချိန်တန်တဲ့အခါပေါ့နော်ဒီတကိုးကြီးတော့လက်တော့အောက်မှာကိုကိုတင့်ချရင်အချိန်တန်တဲ့အခါချီးမြှောက်မယ်ဆိုတဲ့အတိုင်းဖြတ်တော့ဖြတ်ကျော်လာရကျမတို့ဟိုဘုရားကအသုံးပြုပြီးတီထောင်တဲ့အသိတော်ဖြစ်ပေမဲ့တချို့ကပြောတယ်အာဆရာမတို့ကတော့ကိုတီထောင်တဲ့အသိတော်ဆိုတော့ဇိမ်ပေါ့ကိုပြောတဲ့စကားလည်းနားထောင်ကြမှာပဲတဲ့အဲကိုလှုပ်ချင်တာလည်းဘယ်သူမှညင်းမှာမဟုတ်ဘူးတဲ့အဲကျွန်တော်တို့ကတော့သူများတီထောင်ပြီးသားအသိတော်မှာအဲကျွန်တော်တို့ကဖိတ်ခေါ်ခြင်းခံရတဲ့လူတွေဖြစ်တဲ့အခါမှာကျွန်တော်တို့ကဘယ်လို့မှအဲဩဇာမရှိနိုင်ဘူးအရာမရောက်နိုင်ဘူးဆိုပြီးမကြာခဏတေဟုတ်ဆရာတွေကပြောကြတာကြားရကျမကရည်သေးတဲ့အရင်ဆုံးမထင်နဲ့လို့မထင်နဲ့ဘုရားသခင်ကကျမတို့ကိုတွေးပြီးတော့မှထက်မြက်စေဖို့အတွက်လူတွေကိုပဲအသုံးပြုတာလို့ပြီးတော့ကျမတို့ကယေရှုကိုပူဇော်ပြုရတာလေလို့တဲ့ကြောင့်မို့ကျမကယေရှုကိုသူတို့ကလည်းယေရှုကိုပူဇော်ပြုပြီးပို့ဖို့ညင်တာဆိုတော့ယေရှုနဲ့မတူတာအားလုံးတို့လက်မခံဘယ်ကျမတို့အားဖြင့်ဤထောင်ကျောင်းတို့ဘလောက်ပဲဟောပေးကံပေးကံဘလောက်ပဲအနစ်နာခံခံယေရှုနဲ့မတူတဲ့အပိုင်းကိုတော့သူတို့ကလက်မခံကြဘူးဆိုတော့ကျမတို့မှာကယေရှုနဲ့မတူတဲ့အပိုင်းကပုံများနေတယ်လေဆိုတဲ့အခါမှာပုံကံမှုတွေအဲညှဉ်းဆန်မှုတွေအများကြီးကြုံရတယ်ကျမဆိုရင်အင်မတန်မှနှုတ်ပတ်တော်ဆင်ခြင်တော်သူတယောက်ဖြစ်တယ်အလိုလိုရင်းနဲ့လည်းဆင်ခြင်တဲ့ဈေးတော်နဲ့ကျမကောင်းလဲမှာအဲ့ဒီတော့အခုလည်းအဲ့လိုမျိုးဖြစ်နိုင်တော့ပါဘူးနှုတ်ပတ်တော်ပဲဒါဆာရတယ်အများနဲ့ကျမထဲမှာနှုတ်ပတ်တော်ဆင်ခြင်တဲ့နှလုံးသားရှိတယ်ဆိုတော့အဲသူများတွေဘလို့ပဲညာဆိုတာတော့ဘာမှမပေါ်မဆိုင်နိုင်တဲ့အနေထားပေါ့နော်ဆိုတော့ဒါပေမဲ့အနုကပတ်တော်ကိုကျမကဖျားစီရလဲဓာတ်ရိုက်ကြားတယ်အဲ့ဒီတော့ဆိုတော့အဲ့ဒါကိုကိုအာပါတိအနေတော့ပြောပြီမဲ့အထူးသဖြင့်အမျိုးသားကြီးတွေကကျမကိုမျက်နှာကိုမကြည့်ချင်ဘူးမကြည့်ကြဘူးပေါ့နော်ခေါင်းတွေငုံထားကြတယ်အော်ဘာဖြစ်လို့ခေါင်းတွေငုံထားတာပါလဲငါ့ကိုသူတို့ရှက်လို့လားအဲဒီမိန်းမကအိမ်ရှင်မတစ်ယောက်ပဲသူကဆိုပြီးတော့အဲ့လိုနှလုံးသားလားဘလို့လဲဆိုပြီးတော့မှတခါတလေကြာအေးဘာအမကိုမလုံချင်တော့တော့စိတ်တက်ကြတယ်ဒါပေမဲ့လည်းခုနဆရာကြီးတွေနဲ့ကျမတို့ကိုတိုင်ပင်ပြောပြတဲ့အခါမှာအချိန်တန်တဲ့အခါမှာဖြစ်လာပါတယ်ဆိုတော့ရင်းပယ်ခြင်းတွေလည်းခံရတယ်ပုံကန်ခြင်းတွေလည်းခံရတယ်ချင်းသေးခြင်းတွေလည်းခံရတယ်နော်လက်ညှိုးငေါငေါထိုးပြီးတော့ပြောတွေလည်းခံရတယ်အဲကိုမဟုတ်တာတွေလည်းပြောခံရတယ်ဆိုတော့အဲတရက်မှာတော့ကျမဆုံးဖြတ်ချက်ချတာပေါ့နော်ငါအာမမလုံတော့ပဲနဲ့ဖခင်အကြောင်းလဲငါတော့ကျမတော့မယ်ပေါ့နော်အဲ့လိုကြီးစိတ်ပြက်တယ်ဒါပေမဲ့ကြားစာမှာငါအနာမအဖြစ်မင်းတို့ကိုမုန်းတဲ့အခါဝမ်းမြောက်ကြပါလေကခုံကြပါလေတင်းတို့ရမယ်အကျိုးကကြီးလာတယ်ဆိုတော့ဟာဖခင်ကစကားပြောလာတယ်အဲ့လိုအချိန်နဲ့အချိန်ဖခင်ကစကားပြောလာတယ်ပေါ့ဆိုတော့တဖြည်းဖြည်းချင်းတဖြည်းဖြည်းချင်းအဲကျမအာဖြတ်ကျော်ခဲ့ပြီးတော့အထူးသဖြင့်ဆရာဆုံးဆရာရဲ့အပိုင်းလဲအများကြီးပါတယ်သူက
จม้าก็อะหญ้าอีเม็ดตินซวยตินแล้วตูไม่ซ้องตินตะเน่ลောက်มาตัวก็ป่วยတော့ไปแต่ก็จม้าก็ของ่าน้ํามาลายะอ่าไม่ยัดเฉมาหูเฉมไปบ่าสรุปบ่ผู้งาไม่ชื่อတော့ได้ขาเม็ดดุ๊กไปหยอมเอ้จองๆๆผิดเม้ลาแกง่าสิมาสรุปตัวตะคันตะลีม้งอะด้วยเสกกะไคเยตะคันตะลีสะบี้อีด้วยไอ้หลูนูบ่เนาะตู้เยอติ่มัดปิ่วจีเม็ดตินชิอะแลอายิป่าแล้วจังจม้าก็เอ้เต็นนั้นนี่มาเปล่าดัด เตี้ยวเสียเลยป่ะล่ะจ้ะเตี้ยวเสียดิโหลจม้าดิโหลขะมย่าต้องชื่อมามัดแต่ยัดไหนน่ะก็จม้าอยู่ตาช่องผิดเลยอ๋อตูก็จม้ากูอ๋ออถิ่นจี้เสียตะเช็ดมาไม่ရှိတယ်จม้ากูตูก็อติมัดปิ่วไปซวยตินเนี่ยจม้ากูอติมัดปิ่วเลยอ๋อไอ้คามาจม้าก็อัตละอัตลาไปတော့มาตะคาตะลีตู้อ่อดองไอ้อถิ่นเตี้ยจินตะลูลูดองผิดล่ะတော့ไอ้จ่าတော့กูอ่ะกูเนาะวิญญาณเนาะพอป่ะเปลี่ยนสุตองยะเลยโหลจม้าไอ้ไหนเปล่าป่ะเลยสรุปจ
ပါဖို့မယ်တခါဆိုရင်ဒီလိုပဲအသိတော်ဆိုတော့နော်အဲကိုယ့်ကိုဖះကဒီလူတွေတုံးပြီးတော့တွေးတယ်လို့ပဲကျွန်မပြန်တွေးပါတယ်တားကိုစိတ်တက်ကြပြီးတော့စိတ်တွေရှုပ်ထွေးပြီးတော့မှအဲဆရာကကျွန်မပြန်ပြောပြညအကြီးမှအိမ်ထဲကနေထွက်ပြီးတော့မှကျတော့အထက်သားဆက်ရုံအရာရှိရိတ်တာမှနေတော့ကကျမယူသွားတာပေါ့နော်ဘာမှမသိတော့ဒီလိုကြီးကျမပြေးသွားတော့ဆရာကကျမကိုအပြင်ဘက်ထွက်သွားဒီမိမအပြင်ကိုညမထွက်ဘူးပါဘူးဆိုကြည့်လိုက်တော့ကျမလမ်းဘက်ကိုပြေးနေအဲ့နဲ့သူနောက်ကနေလိုက်လာပြီးတော့ကျမကိုဖမ်းပြီးတော့မှအဆုရယ်တောင်းပေးပေါ့နော်ဆိုတော့အဲ့လိုမျိုးအထီတောင်းဖြစ်ခဲ့တယ်တေဖို့လည်းအချိန်ချင်းကြားတခင်စီမှာကိုရောတမီးရဲ့ဝိညာဉ်ကိုတိမ့်မာတော့ကိုရောတပါမှအတင်းတော်ထောင်းခြင်းနဲ့လို့လည်းမပြောခဲ့ဘူးပါဘူးဆိုတော့အဲ့လိုမျိုးဆူတောင်းတဲ့ခါလေးရှိတယ်။ဒါပေမဲ့အခုချိန်မှာတော့တကယ်ဖခင်ရဲ့ကျေးဇူးတော်ချီးမွမ်းနေဆရာဆုံးတဲ့အချိန်လောက်မှာတော့ကျမရဲ့စိတ်ထဲမှာဒီပို့ကိုကိုဖခင်အားဖြင့်ယုံကြည်စိတ်ချမှုတွေကရာနှုံးမပြည့်တော့မှရှိလာပြီ။ရှိလာတဲ့အခါမှာသူဆုံးတဲ့အခါမှာကျမကမတည့်ရနိုင်ဘူး။ပို့ကိုလည်းအံ့ဩ။သူမရှိရင်ကျမအသက်ရှင်လို့မရဘူးလို့အောင်းမိ။ဒါပေမဲ့ဖခင်ကခေါ်အားပေးတဲ့အခါအတူမတ်တက်ရက်တဲ့အခါမှာအဲအဲ့ဒီသူ့ရဲ့အလောင်းရှိစင်မှာပဲကျမကအဲစင်ပေါ်မှာဗိမာန်နဲ့ပလင်ပေါ်မှာတက်ပြီးတော့မှဥဆောင်နိုင်ခဲ့တယ်အခုစတာ၄နှစ်ဇူလိုင်လမှာပြည့်တော့မှာဆိုတော့အဲဖခင်အားဖြင့်လည်းဖြစ်တယ်ကြော်ဖြတ်ခဲ့ရတဲ့အရာတွေအတွက်လည်းကျမဘသူ့ကိုမှမချီနှောင်ဘူးဘသူ့ကိုမှလည်းမမုန်းကြည့်ဘူးဖခင်ခွင့်ပြုလို့ကျမဒီလိုဘဝရောက်ဖို့အတွက်ကျမတက်မဲ့အဲလမ်းမှာဖះကကြုံတွေ့စီတာပဲဖြစ်တယ်ဆိုတာနားလေတဲ့အခါမှာအထူးပဲဝမ်းမြောက်တယ်တခါတလေအေးငါတို့ကိုစိတ်နာစီတယ်ငါတို့ကိုအဲ့ဒီလိုအဲလမ်းခုလာမှာဖြစ်စီတဲ့သူတွေဒါတခါတော့ဘန်းကုန်းသွားဆုတ်ချင်တယ်လို့အဲသူတို့ကြောင့်ဟာဆိုတော့ရည်ကြတယ်သူတို့နော်ဒါကြောင့်အရာရာဟာတကယ်ကျေးဇူးတော်ဖြစ်တယ်ဆိုတော့ကြော်ဖြတ်ခဲ့အဲ့အရာညာတွေ့ဖះကိုမိကိုလည်းမမေးလို့တဲ့အထခါတခါချီးမွမ်းနေရပါတယ်လို့ဟုတ်ကဲ့အာနောက်ဆုံးပိုင်းရောက်ပြီပေါ့နော်အာနောက်တစ်ခုအနေနဲ့အခုဆိုလို့ရှိရင်ဆရာမတို့အနေနဲ့ဒီမုံရွာမှာလည်းအသင်းတော်ရှိတယ်ရန်ကုန်မှာလည်းရှိတယ်စင်ကာပူမှာလည်းရှိတယ်အဲ့ခါမှာဆရာမတို့အသင်းတော်ကနေ ministry ကနေပြီးတော့ဟိုနောက်ထပ် music တစ်မြောက်များစွာကိုမွေးထုတ်တယ်ပေါ့နော်ဝိညာဉ်ရသာသမီများကိုဒီမိမိရင်တွင်းဖြစ်သားသမီးများအပြင်ဝိညာဉ်ရသားသမီးများကိုမွေးထုတ်ပေးတဲ့အခါမှာဟိုဒီအဲ့လိုမျိုးမွေးထုတ်ပေးနိုင်ရတဲ့အောင်မြင်ရတဲ့အဓိကလူဝတ်ချက်ကဘာများဖြစ်မလဲပြီးတော့ဟိုအဲ့လိုမျိုးမွေးထုတ်တဲ့ခဲမှာအခက်ခဲဆုံးပိုင်းကဘာများဖြစ်မလဲပြုစုခြင်းဟာပြုစုခြင်းကတော့အခက်ခဲဆုံးပဲနော်ပြုစုတယ်ဆိုကြတဲ့ရလေသူ့မှာမရှိတဲ့အရာတခုလည်းဖြည့်ပေးဖို့ဖြစ်တယ်လို့မလိုတဲ့အရာလဲဖယ်ရှားပေးဖို့ဖြစ်တဲ့အခါမှာကိုယ့်ရဲ့ခွန်အားကိုတုံးမိတဲ့အပိုင်းတွေအများကြီးရှိတယ်။ကျမဆိုရင်အာဆပြီးတော့ဒီအသင်းတော်မှာပါဝင်တဲ့အခါဘာမှလည်းမသိဘာမှလည်းမရှိဆိုတော့ဇာတိနဲ့ပဲသွားနေတာပေါ့ဒါပေမဲ့ဇာတိနဲ့သွားတဲ့အရာတွေကလုံးဝမဟုတ်တဲ့အပြင်ကိုယ့်ရဲ့ယင်ကိုနာစေကိုယ့်ဘဝကိုတအားကိုစုပ်ပြတ်တတ်အောင်ကိုနာကျင်စေတဲ့အရာတွေရှိလာတဲ့အခါမှာအဲကျမအနေနဲ့အာတဖြည်းဖြည်းကိုကနားလေလာငါရဲ့စွမ်းအားငါရဲ့စေတနာနဲ့တော့လုံးဝမရဘူးဆိုတော့ကျမနားလေလာနားလေလာတာနဲ့အမြဝိညာဉ်တော်အားကိုးလာဆိုတော့ကိုအားနဲ့ကိုကိုးပြီးတော့သူတို့ကိုပြုစုဖို့တော့ဘယ်တော့မှမဖြစ်ဘူးကိုကိုတော့မရဘူးလေနောက်ပြီးတော့ကိုသားသမီးလည်းမရနိုင်ဘူးလေတခြားလူမပြောနဲ့တော့ဆိုတော့အဲ
ไอ้มาตัดชิโนวิญญาณเนาะอาโกနိုင်တလောက်ပဲအစီပြေတာဆိုတော့ဝိညာဉ်တော့အာကိုပြီးတော့မှအခုတော့ကျေစုတော့ကြောင့်အသက်လဲရလာပြီးအတင်းတော်ရဲ့တက်တန်းလဲအနည်း30လောက်ရှိလာတော့နှစ်လူရှုတတ်တဲ့နှလုံးသားလေးတွေလည်းနည်းနည်းပါးပါးရလာတယ်။နောက်ဘုရားသခင်ရဲ့အမှုပြီးပြီဆိုတော့ PC ခြင်းထဲမှာလည်းနားနေတတ်တာတယ်ပေါ့နော်။ဆိုတော့အခုတော့တက်တက်တာတာနဲ့ပေါ့ကျွန်မတို့အမှုဆောင်မုံးမှာ9ယောက်ရှိတယ်ကျွန်မအပါ။ဆိုတော့သူတို့ကိုလည်းကျွန်မတစ်ခါတည်းတော့လည်းဇာတိနဲ့ပြောမိတဲ့အခါရှိတော့ရှိတယ်ဒါပေမဲ့နောက်ပိုင်းမှာတော့သူတို့ကဖះကရွေးထားတဲ့သူဖြစ်တယ်။ငါအလုပ်ကိုလာလုပ်တဲ့လူတွေမဟုတ်ဘူး။အဲ့တော့ငါလည်းသခင်ဖះရဲ့အမှုဆောင်ဖြစ်တယ်။ငါလည်းပဲသူတို့တက်တော်ဆိုးဆိုးဝါးဝါးယုံရင်ကရင်နဲ့ဒီထိရောက်လာတာ။ဖះသခင်ကသူတို့ရွေးထားတာ။ဖះလက်ထက်ကအနံ့မဲဆိုတဲ့အခါမှာတော့သူတို့ရဲ့ချစ်စရာမကောင်းတဲ့အရာများပေလေ။ကျွန်မကနှစ်လူရှူတက်လာပြီးတော့မှဒါဒီလိုမေးတဲ့အတွက်ကြောင့်ငါပြောရတာပေါ့နော်။ဒါဝါသွားခြင်းနဲ့ပုံပုံပုံဘုံဘောခြင်းတော့မပါဘူးလို့ထင်တာပဲနော်။ဆိုတော့အဲသူတို့ရဲ့ချစ်စရာမကောင်းတဲ့ကျမရဲ့စိတ်နဲ့မတည့်တဲ့ဟာတွေအများကြီးကလည်းနှစ်လူရှုတက်လာပြီးတော့မှသူတို့ကိုတနာတဲ့စိတ်သူတို့ရဲ့အားနည်းချက်ကကျမတို့သူတို့ကိုတနာစရာအဲကျင်နာစရာလေးတွေဖြစ်လာတယ်။ဟောဖျားသခင်မြတ်တာတော့အံ့ဩစရာပဲ။အဲ့ဒီမြတ်တာနည်းနည်းပါးပါးကိုယ့်အထဲမှာစီးဆင်းလာတာတောင်မှဒီလောက်ထိငါအထဲမှာဖြစ်လာတယ်ဆိုတော့အပြစ်အဝရည်စည်းလာရင်တော့ဘယ်လောက်ကောင်းမလဲပေါ့နော်။ဆိုပြီးတော့မှအဲအဲ့ဒီလိုနောက်ပြီးတော့မှတချို့ကအဲအတင်းတော့မှဒီမင်းနီစီမှာပါချင်တယ်ပေါ့နော်အဲ့လိုမျိုးလာပြောတဲ့တယောက်စားမြောက်စားလည်းရှိရဲ့ဆူတောင်းကြမယ်ဆူတောင်းကြရအောင်ဒါကအဖွဲ့အစည်းတစ်ခုလည်းမဟုတ်ဘူးကျမတို့တည်ထောင်တဲ့အရာလည်းမဟုတ်ဘူးဖျားဖြစ်တဲ့အတွက်မိတ်ဆွေအတွက်ဆရာအတွက်ကဒီနေရာဟုတ်လားမဟုတ်လားပေါ့နော်ကျမတို့လည်းမသိနိုင်ဘူးဆရာလည်းမသိနိုင်ဘူးဆိုတော့ကျမတို့ဆက်ဆူတောင်းရအောင်ဆိုပြီးတော့မှအဲ့လိုမျိုးတောင်းရင်းနဲ့မပေါ်လာတော့တဲ့ဆရာကြီးလည်းရှိတယ်အဲပေါ်လာပြီးတော့မှဒီကိစ္စထဲမှာဆိုရင်အခြားသာသနာမှာလူဆောင်နေတဲ့တယောက်ကကျွန်တော်ဒီမှာနေတဲ့အခါမှာအတင်းတော်မှာပါဝင်ရင်းပါဝင်ရင်းနဲ့ဒီနေရာမှာတကယ်တမာတရားနဲ့ဝိညာဉ်တော်ရှိတယ်ဆိုတော့ကျွန်တော်သိတယ်ကျွန်တော်ကိုလက်ခံနိုင်ရင်လက်ခံပါဆိုတော့တစ်နှစ်လောက်ကျွန်တော်တို့စောင့်ကြည့်ပြီးတော့မှဒီနှစ်ဇန်နဝါရီကကျွန်တော်တို့လက်ခံတဲ့အခါမှာကျွန်တော်တို့ကအခု9ယောက်ရှိလာတာဖြစ်ပါတယ်ဆိုတော့ပြုစုခြင်းကတော့အဲခဲတဲ့အရာဖြစ်တော့လည်းပဲအာယုံကြည်ချိုးမေးတယ်တဲ့အတင်းသား၈သိန်းလောက်ရှိတယ်ဆိုတော့အရန်ခက်ခဲမှာပဲလို့ပြောတော့အဲကျွန်တော်ဥဆောင်တာမှမဟုတ်တာတဲ့အဲဘုရားကဥဆောင်တာပါတဲ့ကျွန်တော်ဥဆောင်ရင်တော့ပဲ၈သိန်းမပြောနဲ့၈ရောက်တော့မလွယ်ဘူးဆိုပြီးတော့ကိုယ့်ရဲ့ဖြေကြားချက်နဲ့အကြာခဏအောင်းမိပြီးပါတယ်လို့โอเคအင်မတန်မှတန်ဖိုးရှိတဲ့ဟိုလက်တွေ့ကြတယ်ပေါ့နော်လက်တွေ့ဖြတ်တန်းခဲ့တဲ့အတွေ့အကြုံတွေအတွက်လည်းအရင်ပဲကျေးဇူးတင်တယ်အမ်နောက်ဒုတိယနောက်ဆုံးအနေနဲ့ပေါ့နော်ပြောရင်ပြောနဲ့အရင်ကောင်းလာတော့နောက်ထပ်မိခွန်းတွေထပ်ထပ်မေးချင်လာတယ်အမ်နောက်ထပ်ဟိုဆီအမားတို့အနေနဲ့ပေါ့နော်ဒါကတော့မိသားစုအနေနဲ့လည်းကောင်းအသင်းတော်အနေနဲ့လည်းကောင်းဟိုတိုက်ခိုက်မှုတွေအမ်ဟိုအပင်မင်းလေတိုက်တယ်လို့ဟိုဗမာစကားပုံမှာရှိတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးတွေအတင်းတော်အနေနဲ့ရောမိသားစုအနေနဲ့ရောဝေဖန်တိုက်ခိုက်မှုတွေကြုံလာတဲ့ခါမှာလုံးဝစိတ်သက်အကြီးကျယ်ကြတဲ့ချိန်မှာစိတ်သက်ကြစရာအခြေအနေကြီးအဲစိတ်သက်ကြစရာအခြေအနေတွေကြီးပဲကြုံတွေ့ရတဲ့ချိန်မှာဆရာမတို့အနေနဲ့ဘယ်လိုမျိုးခွန်အားယူပြီးတော့ဒီအရာကိုဘယ်လိုအောင်မြင်ကြောင်းသွားခဲ့သလဲရှင်ဟုတ်ဒါကတော့ပုံတည်တော့မရှိဘူးပေါ့နော်အဲပုံတည်မရှိဘူးတန်ရှင်းတော့ဝိညာဉ်တော်ကနှုတ်ကပတ်တော်အားဖြင့်သူကအမြဲတမ်းစကားပြောတယ်လေအတူရဲ့နှုတ်ကပတ်တော်ဆိုသူကိုယ်တိုင်ဖြစ်တော်တယ်သူပြောလိုက်တဲ့စကားကကိုယ်ထဲရောက်တဲ့အခါမှာအဲမီးလောင်နေတဲ့အဲဟာကိုရေလောင်းလိုက်တယ်ပေါ့နော်တခါတည်းငြိမ်သက်သွားတယ်ဆိုတော့ကိုယ်ကငြိမ်သက်တာမဟုတ်မှကိုယ်ကိုတိလာတဲ့အခါမှာအရသာလည်းတိလာတယ်ဒီဒါမဟုတ်ဘူးဆိုတော့ဇာတိနဲ့ဇာတိနဲ့ပြန်တုံပြန်တော့မီးပွင့်ပြီးတော့နောက်ဆုံးပျက်စီးသွားဖို့ပဲရှိရလေနော်ဆိုတဲ့အခါမှာဘုရားသခင်ကိုအားကိုပေးပါဆိုပြီးတော့မှအဲတခါတလေကြတော့လေအာဒီဒီဒါကတော့လူမဟုတ်ပဲလေကျမတို့ဘုရားကျောင်းသားမှာဗီဒီယိုယုံတစ်ခုလာပြီးတော့ဆောက်တယ်ဆောက်တဲ့အခါမှာကျမကစနေနေ့မှာဆူတောင်းဦးဆောင်တာတင်းတော်စကြဲရပေါ့နော်ဦးဆောင်တော့ကျမကဘာလဲဆူဆူညံ့ညံ့နဲ့ဆိုတော့ဗီဒီယိုယုံဖွင့်ပါတဲ့ဟာကျမစောစောလာပြီးဆူတောင်းတက်တယ်ဆိုတော့အာကျမတော့ဝန်းနေတာဒီချန်ချင်းနှစ်ပေသုံးပေလောက်နေရာမှာဗီဒီယိုယုံကြီးကိုဖွင့်ရင်တော့မတို့ဘယ်လိုလုပ်ဘုရားရှိခိုးတော့မလဲဆိုပြီးတော့တော့ဝန်းနေပြီးတော့ကျမကဆူတောင်းပြီးဝေကျွေးနေတာငိုကျွေးငိုကျွေးဘာလောက်ကြာကြာငိုကျွေးမှတော့မသိတော့
အမဝိညာဉ်တော်တမီးကိုမဆာတမီးအားနေခြင်းအရာအလုံးပေါ်မှာကိုတော်ရဲ့တဘိုးနဲ့ယေရှုဆိုအလုံးလောက်ပါတယ်ဆိုပြီးတော့မှအဲ့လိုလေးလက်များလက်ကိုမြောက်ပြီးတော့ဆုတောင်းလိုက်တဲ့အချိန်မှာကျွန်မရဲ့စိတ်ထဲမှာဒါလေးများပေါ့နော်ဝိညာဉ်တော်ကဒါလေးများပေါ့အဲ့လိုလေးပြောသလိုခံစားပြီးတော့လေရံမောခြင်းရောက်လာကျွန်မလေးခုနငိုတာအခုရည်တယ်ပေါ့ဘလောက်အောင်ဩကြောက်ပေါ့ရည်လိုက်တာမှကိုအာဥရီနာဗိုက်ရီနာရဲ့အချင်းရှိတယ်ကြီးကြီးကြီးပြီးတော့မှဘလောက်ကြာကြာရည်တယ်လဲတော့မသိဘူးအဲပြီးတဲ့ခါကျွန်မစိတ်ချသွားတယ်ဒါဖျားသခင်ကတုတ်ပြီးပြီငါအမှုငါအရေးမဟုတ်တော့ဘူးပေါ့နော်ဆိုပြီးတော့အဲ့လိုကျွန်မစိတ်ချပြီးတော့နေလိုက်နေတဲ့ခါမှာအဲညနေပိုင်းလောက်မှာဘာဖြစ်လာလဲဆိုတော့အမှုတနည်းနည်းလေးမနဲ့မှာကျွန်မစိတ်ချဖို့ကတော့ရပြီစတကယ်စိတ်ချเสียကောင်းလားဖြစ်ပြီးတကယ်တော့ပေါ့အဲ့ဒါနဲ့တနည်းနည်းလေးမနဲ့ကြတော့အာไดทรัคอาร์ติซีอ่ะไอ้วิดีโอเสร็จดิอกเปลี่ยนเตะทุบมาตรุก็ไซบอร์ดตองถองไล่ดินี่บาซาก้าปะเมนดาบดุเปเนี่ยตรุอ่ะลุกพี่ตาจม่าพยาจ้องลาတော့ด่านี่เนี่ยไม่ทิไข่တော့อูจม่าอ่ะเนี่ยขณะนี้တော့กาดิซียောက်ลาပြီးတော့ไอ้ปิซีดิอกเปลี่ยนทุบตัวล่ะอ่ะเนี่ยเฮ้ยบลูแล้วสุไม่ติดรู้แต่บาดิผิดแต่ไม่ติดบาวู้เนี่ยดิวิดีโอปะพอม้าท้าด่าแล้วบาดิผิดจ๋าแล้วไม่ติดรู้แต่คาเนี่ยปิซีดิกောက်ติ๋นပြီးတော့ถั่วทวาดิအဲ့ဒီမှာကျွန်မဩတာတန်ရှင်းသောဝိညာဉ်တော်ဥဆောင်စီတော့ပို့စာတင်းမြတော့စိတ်ဆိုးမိမြဲဒါမှမဟုတ်ဝမ်းနည်းမဲရှက်မဲအမျိုးမျိုးပေါ့နော်ဒါမဲ့ဆရာကအမြဲတမ်းလည်းအဲ့လိုတော့မကြီးခိုင်းပါဒါပေမဲ့အဲဒီရေမောခြင်းကလည်းအောင်မြင်ခြင်းပဲလေနော်ဘုရားသခင်ရေမောစီတယ်ဆိုတာစာလံထဲမှာပါတယ်လို့ပေါ့အဲ့လိုကြီးတယ်နဲ့ပေါ့ဘုရားပြတဲ့နီလန်းလေးတွေနဲ့သွားရတာပေါ့သွားတဲ့အခါမှာတခါတလေအဲ့ဒီမိသားစုကိုသွားတောင်းပန်ဆိုတော့အဲအတောင်ပိုင်ခြင်းမူဇာတိနေလေကိုလည်းမမားဘူးလို့ပုံပုံယူဆတယ်เนาะဒါပေမဲ့သွားတောင်းပန်ရတယ်စားတောက်တိနဲ့သွားတောင်းပန်တဲ့အခါမှာအဲဆရာ့လည်းပြောထားတယ်အဆုံးအထိပြင်ဆင်ထားเนาะတောင်းပန်လို့များဖက်လဲတကင်းနဲ့ဟုတ်ကဲ့ဟုတ်ကဲ့ဆိုပြီးတော့လက်ခံလဲလက်ခံမယ်နောက်ထပ်เนาะအများကြီးအပြောခံရတာလည်းဖြစ်နိုင်တယ်အဆိုးဆုံးအထိပြင်ဆင်မယ်သွားကြဆိုဆိုသွားကြသွားတဲ့ခါထင်းတဲ့အတိုင်းပဲအာတခါလဲပက်ပက်ဆက်ဆက်ပြောခံရတယ်လိစားမရှိဘူးတော်တို့ပြလာတယ်နောက်တစ်ခါတိတ်မကြတဲ့အချိန်မှာတခါအဲ့လိုတောင်းပန်ဖို့ပြောပြန်ရောအတင်းသားတော့အတင်းသားအဲ့ဒါနဲ့အဲဆရာဒီတခါတော့မသွားဘူးကွာတဲ့သွားမယ်လို့လာတော့ကျမတို့အဲ့မြောက်တယောက်နဲ့တည်းအားပေးပြီးတော့သွားတယ်သွားတဲ့အခါမှာကျမစိတ်ထဲမှာစကားတအဲ့ဒီစကားတော့မပြောချင်တော့စကားတလုံးပြောဖို့ပေါ်လာပြောလိုက်တာနဲ့အလာနော်မိကိုရေလောင်းလိုက်တယ်လို့ပဲသူတို့လင်းများတော့ဆိုပြောင်းလဲသွားကြတယ်။ပြောင်းလဲပြီးတော့မှသူတို့တောင်းပန်တော့တာ။တောင်းပန်ပြီးတော့မှအာတကယ်ပဲဟိုအောင်ဩစီကောင်းလောက်အခြေအနေပြောင်းလဲသွားတာ။ဒါကြောင့်အဓိကတော့နာခံခြင်း။ဘာလို့နာခံလဲ။ဖျားပြောတာကိုဖျားစကားကိုကြားအောင်လဲအသက်ရှင်မယ်။ကြားတဲ့အခါလဲနာခံ။အဲ့ဒါဆိုရင်တော့လွယ်လွယ်လေးနဲ့ပေါ့နော်။အဲဒီအခက်ခဲတွေလည်းဖြတ်ကျော်နိုင်တယ်။နောက်အဲ့ဒီလိုဖျားအဖြစ်ไอ้ปวยบ่สิปวยตะคู่อ่องได้อ่องได้เลยพญาก็อาละกาไม่ทาวสุฉายឧបมาตะชู่ส่วนนี้เจ้ามารู้อะเถนเราอ่ะนี่ต้มไอ้เหล้าไอ้นี่ถั่วตั้วได้คาชื่อถั่วตั้วได้คามาอินเตอร์วันเน่ดาบ่เนาะだめจ้างสาวพ่นจีได้คามาตีนอิโหอะเลตีนถั่วตั้วတော့ดาตะมี้ดิเนี่ยมาเด้ยောက်ล่ะเด้ดาตะมี้ดิบาเด้มารู้เนี่ยจีนเนี่ยมารู้โหเนี่ยပေးပါလို့ပြောပါလိမ့်မယ်လို့သင်ကလည်းဒါတွေဘသူကပို့တာတယ်လို့ပြောတဲ့အခါငါပခုံးနဲ့ငါခြီလာတာလို့ဒါကပြောမယ်ဆိုတဲ့ဂျမ်းပိုက်တွေ့တာတွေ့တဲ့အခါကျအခုကျမကကျန်းစာတွေလေဟိုဝါချွားပြောတာမဟုတ်တော့သူတို့မေးလို့သူများတရားတော်အတွက်လည်းခွန်အားဖြစ်စီရဖြစ်မလားလို့ကျွန်တော်တပြောကြည့်တာနော်ဆိုတော့အခုတိတဲ့ကျန်းစာတွေကကျမအနေနဲ့တိနိုင်စရာအကြောင်းမရှိဘူးဒါပေမဲ့တိထားတဲ့ဟာလည်းဘယ်တော့မှမမေ့တော့နှလုံးသားထဲမှာရေးထားတယ်ဆိုတော့အဲကျန်းစာတွေ့တော့ကျမထခုံတော့တာပေါ့အာကိုတော်ကအများကြီးပုတ်ပြီးလဲဆိုတပွဲပွဲရောက်လာတကယ်အခုဘာစုတောင်းလဲဆိုတော့ဘုရားသခင်လို့အသိတော်မှာချမ်းသာဆေးရဲ့ပိသားရှိဘူးခွဲခြားပါဘူးလို့ကိုတော်တမန်တော်ခစ်ကသင်းဝင်စီတယ်လို့ပြောတယ်လို့ကိုတော်သင်းဝင်စီတဲ့လူတွေကိုပို့ပါလောလောဆယ်ဆေးရဲ့လက်ပိသားလောလောဆယ်ဘယ်လိုပဲနေနေကိုယ်တော့တင်းဝင်စီတဲ့လူမိုင်တော့ကျမတို့အတွက်ကောင်းကြီးဖြစ်မယ်သူတို့အတွက်လည်းကောင်းကြီးဖြစ်မယ်ကိုတော့နာမလည်းချိန်ရှားမယ်ဆိုပြီးတော့
ဆူတောင်းတဲ့အခါမှာတချို့အရာရှိကြီးတွေလည်းရောက်တယ်။ဒါပေမဲ့ငါအရာရှိกว่าဒီတင်းတော်မှာငါဆရာလုတ်လိုက်မယ်ဆိုတဲ့လူတွေမပို့ဘူးခင်ဗျာ။အော်ဩဇာပေါ့မှာဝင်ကြီးတွေတောင်ရောက်လာတာလေ။အဲယူယူပုတ်ပုတ်တယ်လေ။အဲ့ဒါတရားလေးတစ်ခါတော့ဟောပါလားလို့တော့ပြောရင်တော့မှအဲမလုပ်နဲ့မလုပ်နဲ့ကျွန်တော်တို့ကနာခံဖို့လား။ခံယူဖို့လား။တရားဟောမှာကဆရာမတို့အလို့ဆရာမတို့အဖြစ်စီးဆင်းမှာဆိုပြီးတော့လေ။တကယ်နှိမ်ချတဲ့အရာရှိလိုင်းတော်မှာနော်အရာရှိတွေကိုကြောက်ရတာကတို့ကနေရာယူခြင်းနဲ့ဆရာလုပ်ခြင်းနဲ့ဟောချဲလဲခြင်းနဲ့ဆိုတော့ကြောက်ကြတယ်တချို့ကအဲဆိုတော့သူ့ပေးထားခံထားလည်းများတော့အားနာတယ်ဆိုတော့ကျွန်မတို့ကလည်းအဲ့ဒါခက်ကြောက်ကြောက်ပဲဒါပေမဲ့ဘုရားသင်းဝင်စေတဲ့လူလို့ပြောတဲ့အခါမှာဘာမှမစိုးရင်ရအောင်အာကိုတအားချစ်တဲ့သူတွေဖြစ်နေတာတအားနှိမ်ချတဲ့လူတွေဖြစ်တဲ့အခါမှာຢາດູ້ဘယ်လောက်ကြီးကြီးကြီးပါစေဖျားပို့တယ်ဆိုတော့အဆင်ပြေနောက်ပြီးတော့မှဒီဆင်းရဲတယ်ဆိုတဲ့လူကလည်းတချို့အယုံကြည်ခြင်းနဲ့မလျှောက်လန်းခြင်းဒါမဲ့အတင်းတော်ရောက်လာတဲ့အခါဆဲဖို့တော့မထည့်ဘူးဒါမဲ့ဒီအတင်းတော်ရောက်တော့အလိုလိုထည့်ဖို့နားလည်သွားတယ်ဆိုတော့လူတင်နေဆိုရင်တော့မနေတင်ရအောင်ပါဆိုတော့ဝိညာဉ်တော်ဘယ်လိုတင်လိုက်တယ်မသိဘူးဆဲဖို့တော့အထဲမှာကောင်းစားမယ်ဆိုတာသိတယ်တဲ့ဒီအတင်းတော်ရောက်မှာအဲကျွန်တော်တို့ကခရိယာနာအပြီးခါနဲ့ဒီလိုမျိုးနှုတ်ကပတ်တော်လည်းမကြားဘူးဘူးကဲစတဲ့အူးသီးဆိုတာပဲတခါမှမကြားဘူးဘူးကဲစတဲ့ဖြစ်ပေါ့နော်အဲ့ဒါတွေကဖျားကတင်လာပြီနော်အဲ့ဒါကြောင့်ကိုခုနမေးတဲ့မေးခွန်းမှာအကျုံးဝင်နေတယ်လို့ယုံကြည်ပါတယ်။ဒါကြောင့်ဖျားနဲ့နောက်ဆုံးမှာကျွန်မဒီဗိမာန်တော့အစ်စ်ပေါ့နော်ဆရာဆုံးပြီးတော့ကျွန်မတို့ဆောက်ပြီးတဲ့ဖွင့်ပွဲမှာကျွန်မကပြောလဲဆိုတော့ဒီအသင်းတော်ဟာတန်ရှင်းသောဝိညာဉ်တော်ရဲ့အနံ့ပြမှုကိုမခံယူဘဲနဲ့ကိုယ့်ရဲ့စိတ်တိုင်းကြကိုယ့်ရဲ့ဇာတိရဲ့တွားတဲ့အသင်းတော်ဆိုရင်တော့ဒီနေရာမှာဒီအသင်းတော်ဒီဗိမာန်တော့လုံးဝယက်တည်နေစာအကြောင်းရှိမလိုချင်မှုလို့ကိုလက်မှတ်တည်ထိုးတယ်အော်ကျွန်မတို့အတိုင်းအဖန်အမျိုးမျိုးပေါ့တော့ဒါဖျားခွင့်ပြုလို့ဒါပေမဲ့ဖျားအားဖြင့်ကျွန်မတို့အားဖြင့်လုံးဝမဟုတ်မှန်းကျွန်မတို့သိနှုတ်ကပတ်တော်အားဖြင့်ဝိညာဉ်တော်လမ်းပြခြင်းအားဖြင့်ကျွန်မတို့တွားတဲ့အခါမှာဒီကနေ့မှာเนาะကျွန်မတို့ကိုအဲနားမလည်တဲ့အိမ်ကြီးနားချင်းတွေเนาะလက်မခံနိုင်တဲ့အိမ်ကြီးနားချင်းတွေကဘယ်လဲဒီဖျားအကြောင်းအတွက်သူဝင်ရဲတဲ့မတားလှပတဲ့လူအဆောက်အဦပါဒီရက်ွက်မှာရှိတဲ့အတွက်ကျွန်တော်ကျမတို့ကအရန်ဝမ်းတာတယ်ဆိုပြီးတော့မှသူတို့ဝမ်းတာစကားတွေတောင်ပြောကြတယ်အဲကြောင့်မို့ဘုရားအားဖြင့်ယုံကြည်ခြင်းအားဖြင့်တွားဖို့ပဲခက်ခါတခါပြောချက်ပါတယ်လို့ဆိုတော့ဒီ2023မှာမိခင်များနေအတွက်အမျိုးသမီးတွေအတွက်ပေါ့နော်ဒီအမျိုးသမီးတွေအတွက်မိခင်လောင်းတွေအတွက်လည်း၎င်းတချို့ကကြောင့်အိမ်ထောင်ကျပြီးအเจ้าမိမျိုးကြောင့်ခလေးမရသေးဘူးခလေးမရဖြစ်သေးတဲ့သူတို့ကအားပေးစကားတော့၎င်းခွန်အားပေးတိုက်တွန်းချင်လာတော့၎င်းပေါ့နော်ဒီအမျိုးသမီးအတွက်အထူးပြုပြီးနောက်ဆုံးအနေနဲ့ပြောကြပေးပါဦးရှင်ဟုတ်ကဲ့နောက်ဆုံးအနေနဲ့ပြောချင်တာကတော့ကျွန်မဟာကျွန်မခွန်အားယူပြီးတော့ဘုရားဖွင့်ပြတယ်လို့ကျွန်မယူဆတဲ့အကြောင်းလေးကတော့တုတ်တန်ကျမ်းထဲမှာရှိတဲ့တီလာရှိတော်မြေသမီးပေါ့ဆိုတော့ကျွန်မတို့ကကျွန်မဆိုရင်တော့အိမ်ဖော်လည်းမရှိဘူးသာသမီး9ရက်အကြောင်းသွားတက်တယ်အဲသူတို့ဘာမှမကူညီနိုင်ဘူးပေါ့နော်အရန်မောတဲ့အခါမှာနောက်ကိုဟာကိုနော်အာတနာတာနော်ကိုကိုဘယ်သူမှမတနာလဲငါဟာငါတနာတယ်ကွာဆိုပြီးတော့လေကိုကိုကိုတနာခြင်းဟာမိခင်ကောင်းတယောက်ဇနီးကောင်းတယောက်မဖြစ်ဖို့အတွက်အဟံတိုက်တခုဖြစ်ကိုကိုကိုတနာခြင်းอ่ะဆိုတော့တီလာရှိသောမြို့သူကြီးတော့သူ့ကိုသူတနာပုံမပေါ်ဘူးပုံလုံးသူပဲအနစ်နာခံသူပဲဥဆောင်သူပဲလုပ်ပြီးတော့လေမြူဆူတာလဲကျန်းစာမှာမပါဘူးเนาะဆိုတော့ဘာဖြစ်လို့အဲ့လောက်ထိသူဖြစ်နိုင်ကြလဲဆိုတာเนาะကျွန်မစဉ်းစားတယ်စဉ်းစားတဲ့အခါမှာဒါဘာကြောင့်အဲ့ဒီလိုအဲ့ဒီအမျိုးသမီးအဲ့လိုထိဖြစ်နိုင်ကြလဲပေါ့เนาะစဉ်းစားတဲ့အခါမှာကျွန်မဘာကိုတွေ့သွားလဲဆိုတော့ဒီတုတ်တန်ကျမ်းထဲမှာရေးထားတဲ့အဲ့ဒီသီလရှိသောအမျိုးသမီးဟာတဲ့အမြဲတမ်းသူကဒီဗာလဲသူ့ရဲ့အသက်တာမှာပေါ့နော်မြတ်တာစကားကိုပြောတယ်ဆိုတဲ့ဟာကြီးပေါ့နော်တုတ်တန်ချမ်းရဲ့နောက်ဆုံးပိုင်းလေးမှာရှိတယ်အဲ့မှာသူကမြတ်တာပညာစကားကိုပြောတတ်ရဲ့မြတ်တာတရားအားဖြင့်နှုတ်ဝတ်တတ်တယ်ပညာစကားကိုသူပြောတယ်ပြီးတော့မြတ်တာတရားအားဖြင့်လုံးဝတ်တယ်ဆိုတဲ့အညာကသူ့ရဲ့လူဝတ်ချက်ဖြစ်တယ်ဆိုတော့ပညာတရားဆိုတာကဖရာရဲ့နှုတ်ကပတ်တော်ကြီးနော်ဖရာရဲ့ဤစနစ်ဒီဉာဏ်မာကြီးဖရာရဲ့လမ်းကြောင်းကြီးနော်အဲ့ဒါတွေကနော်ဒီပညာဖရာကဖရာရဲ့ပညာပေါ့လူတင်တဲ့ပညာမဟုတ်ပဲねပညာစကားကိုပဲပြောတယ်မြတ်တာအားဖြင့်နှုတ်ဝတ်တယ်ဆိုတော့သူ့အแทမှာဖရာရဲ့မြတ်တာသူရှိတယ်တင်းတော့ဟာဖရာသခင်
ငါ night မတည်ဘူးဆိုင်တော့မြတ်ငါရဲ့မြတ်တာမှာမင်းတို့မတည်ဘူးဆိုတော့ငါလည်းမင်းတို့မှာမတည်ဘူးလို့ပြောထားတယ်ဆိုတော့တန်ရှင်သောဝိညာဉ်တော်ရဲ့အကြီးမားဆုံးလှုပ်ဆောင်ချက်ကတော့ကျမတို့ရဲ့နှလုံးသားထဲမှာဖခင်ရဲ့မြတ်တာကိုတွန်းလောင်းတယ်တွန်းလောင်းခြင်းပေါ့ဆိုတော့အဲ့ဒီအစင်းရောက်ဖို့ကလည်းအစင်းစင်ယုံကြည်ခြင်းယုံကြည်ခြင်း၌သီလအစသဖြင့်ကာမဂုဏ်ချုပ်တီးခြင်းအစသဖြင့်အစင်းစင်သွားပြီးတော့နောက်ဆုံးမှာကျမတို့ဖတ်ကြည့်ရင်ဖခင်တခင်မြတ်တာကိုဒီအာကျမရဲ့နှလုံးသားထဲမှာဝိညာဉ်တော်ကတွန်းလောင်းပြီးရဲ့ဆိုတော့တွေ့ရဆိုတော့ဒီအမျိုးသမီးရဲ့အထဲမှာတကယ်စွမ်းအားကြီးတဲ့တကယ်တကိုးကြီးတဲ့ဖခင်ရဲ့မေတ္တာကနေရာယူနေတော့လို့တာလေသူကပညာစကားကိုပြောတယ်ဆိုတော့ယောဘကသူမိန်းမမိန်းမမိုက်ကြီးပြောတယ်လို့ပြောနေပါလားအဲ့လိုမပြောပါနဲ့ပြောတယ်လို့ပေါ့ဆိုတော့ကျတော့အထဲမှာဖခင်ရဲ့ပညာရှိတယ်ဆိုရင်ကျမတို့ကပညာစကားယုံကြည်ခြင်းစကားတွေပဲပြောမှာမြတ်တာအားဖြင့်မြတ်တာတရားအားဖြင့်နှုတ်ဝတ်တယ်ဆိုတော့နော်သူပြောတဲ့စကားထဲမှာယူဆတာတို့အဲတခါတည်းသူ့ကိုသူတနာတာတို့အဲကျင်းစဲတာတို့အဲအားမရတာတို့ညာတွေ့တာတို့တော့ပါလာမယ်မထင်ဘူးဆိုတော့အဲ့ဒီလူဝတ်ချက်ကြောင့်အဲ့ဒီအမျိုးသမီးကဒီလောက်ထိတီးခံခွလွတ်ပြီးတော့ဒီလောက်ထိသူ့ရဲ့မိသားစုအတွက်သူအသက်ရှင်နေနိုင်တယ်ဆိုတာပြုစုနိုင်တယ်ဆိုတော့တွေ့ရတယ်လို့ကျွန်မအနေနဲ့ဖွင့်ပြခြင်းခံရတယ်ပေါ့နော်ဒါကြောင့်မို့မိခင်မဖြစ်သေးတော့သူတွေကလည်းအဲတနေ့နေ့မှာအခုဆီယာမဟွန်ကျင်ကဆာပေါ့နော်အဲတနေ့နေ့မှာအိမ်ထောင်ရှင်မတွေဖြစ်လာမယ်အဲကျမအမေအကြီးမလေးသူ့မိဆုံးသွားတဲ့အကြီးမလေးစီမှာကျမပြောတယ်တမီးတမီးပညာပါတာဘလောက်တက်တက်တကယ်တော်တဲ့ယောက်ျားတွေကလေလို့သူတို့ယူမဲ့မိန်းမရုပ်ကတော့ဒါကတော့ဒါမပြိုဆိုးတာတော့ဘယ်သူကတော့ကြိုက်ဒါပေမဲ့သူတို့ကခနာခံမှုရှိသလားသိမ့်မွေ့မှုရှိသလားငါရဲ့အုံဆိုးမှုအောက်မှာရောရှိပါမလားအဲငါရဲ့စကားကိုနားခံပါမလားအိမ်ထောင်ရောကောင်းကောင်းပြုစုပါမလားဆိုတာအဲ့ဒါကိုသူတို့ကကြည့်တာတော့လို့အဲအကြောင်းမို့တမိအနေနဲ့ဒါ16နှစ်ပဲရှိသေးတယ်ဒါပေမဲ့ဥနှလုံးသားကိုပြင်ဆင်ပါဒါကြီးရဲ့ PP ရဲ့အဖေကတမိဘွဲ့နေနှစ်ထပ်သုံးထပ်ရတာချက်တမိကိုချစ်တတ်တဲ့ဘုရားကိုယုံကြည်တဲ့ခင်မွန်းတယ်ကိုရရင်ဆိုရင်အမီတွေ့တာပြီးပြီအဲဘွေကြီးသုံးလေးထပ်ရပြီးတော့ဆိုးတဲ့ယောက်ျားရိုက်တဲ့ယောက်ျားရက်တော့တဲ့ယောက်ျားတွေ့လို့ကတော့အမီဘွားသွားပြီးဆိုပြီးတော့မှအဲနောက်တော့ပုံပုံနဲ့ကေရဲ့အဖေကသဘောတူတဲ့အကြောင်းသူပြောတဲ့အခါထဲ့စကားပြောတယ်လို့ဒါကြောင့်မို့ကျမမျိုးလို့ကျမအဲ့လိုတုံတင်တယ်ဒါကြောင့်ဆက်လဲဆက်ကပ်ပါဒါကြောင့်မိခင်လောင်းမြအနေနဲ့လည်းအထင်ရဆိုင်ပြီးတော့ခုနကဟိုကျမဟိုလုပ်တဲ့အခါမှာမိခင်နေအဲ့လည်းဖြတ်ပြီးပြောချင်းအဲ့ဒါကကျမအကြိုက်ဆုံးကြိုက်တဲ့ဟာတစ်ခုပေါ့နော်အဲ့ဒါကတော့တုတ်တန်2965မှာတုတ်တန်2965မှာဂျိန်လုံးနဲ့ဂျိန်လုံးနဲ့ရိုက်ချင်းနဲ့အဲဒုတ်နဲ့ဆုံးမချင်းအဖြစ်ပညာတိုးပွားတတ်တယ်တာသမီးတွေနော်အဲပြီးတဲ့အခါမှာတတ်တိုင်းနေစီတော့သူငယ်ဒီအမိရဲ့အချက်ကိုခွဲမြင်တချို့မိခင်နေနော်ဖခင်เจ้าလာသူကလေးဟိုပြေးဒီလောက်အိုးပလင်ပေါ်တွေတက်လိုက်အဲသူများသားသမီးတွေသွားထိုးလိုက်သွားဆော့လိုက်နော်အမေကဘာမှမပြောဘူးအဲသူဒေသနာနားထောင်နေတာလားနော်အဲဘာတွေစဉ်းစားနေတယ်လည်းမသိဘေးကလူတွေကတော့သူ့အမေကိုကြည့်လိုက်သူ့ကလေးကိုကြည့်လိုက်နော်တခါတည်းသူများသားသမီးရိုက်လို့မကောင်းလို့တာနော်ရိုက်ချင်တော့တာဆိုတော့အဲ့လိုမိခင်နေလည်းရှိတယ်နော်ဆိုတော့တက်တိုင်းနေစီတယ်ဆိုတာကနေချင်းတယ်လို့နေခိုင်းတာကလေးကိုမဆုံးမတာအချို့ကပြောရတယ်နော်ဆိုတော့အဲ့ဒါကတနေ့ကျရင်သူ့အမေတော့ရှက်ပွဲမှာဆိုတော့အဲ့ဧည့်သည်လာမှသူ့ကိုလိမ်မာစေချင်လို့မရဘူးတစ်ချိန်လုံးပုံမလို့တွန်တင်ခဲ့တယ်လဲဆိုတော့ဧည့်သည်ရှေ့မှာပေါ်လာတာပဲဘာမှလုပ်လို့မရဘူးပေါ့နော်အဲ့ဒါတခုဒါကြားဖြတ်အဲမိခင်များအနေနဲ့ရောမိခင်လောင်းများအနေနဲ့ဒီလိုပြောလို့ကိုစိတ်ဆိုးတိုင်းတဖန်ဖန်ရိုက်မယ်လို့တော့မဟုတ်ပါဘူးနော်တော့အမေရိကမှာဟာတာသမီးတောင်မှရိုက်ရင်ဖန်ဖန်ဘာညာတချို့ပြောကြတယ်မဆိုင်ဘူးလို့နော်ဖွားမြင်တော့တာသမီးတွေဟာသာဝရဖျားဆုချာရဲ့ဝေဒနာတွေအမွေဥစ္စာတွေဖြစ်တယ်တဲ့မိမိများတောင်းကိုသူတို့နဲ့ပြည့်စည်တော်သူဟာမင်္ဂလာရှိတယ်ဆုံးမဖို့လမ်းပြဖို့တဲ့ဖျားကပေးထားတဲ့အမွေတွေဖြစ်တယ်နော်ရိုက်မှမဟုတ်ဒါမဲ့ဒီမှာကတော့လိုအပ်ရင်ဒုတ်သုံးဖို့ကျိန်လုံးသုံးဖို့တော့ပြောထားတယ်ဆိုတော့တချို့ကအတ္တနဲ့ချစ်တာတာသမီးတွေအတ္တနဲ့ချစ်ပြီးတော့ဆုံးမဖို့လည်းမဆုံးမချင်ဘူးနော်ဟိုဘာဖော်မလဲပြောတော့မပြောရဲဘူးအဲ့လိုနဲ့သားသမီးတွေကြီးလာတယ်ဆိုတော့ဘလူမျက်ရည်ကျရတယ်ဆိုတော့မိခင်တွေဖခင်တွေမျက်ရည်ကျရတယ်။ဒါအလိုတော်အတိုင်းဆုံးမှတတ်ရတယ်လို့ပြောတဲ့အတွက်မိခင်တွေကလည်းအလိုတော်ထဲမှာအသက်ရှင်မှာ
အလိုတော်တိုင်းဘုရားသခင်ကိုဆုံးမနိုင်မှာဖြစ်တယ်ဆိုတာလေးလည်းကြားဖြတ်ပြောချင်ပါတယ်လို့ဒါကြောင့်မို့အမျိုးသမီးများအနေနဲ့အဲခုနဒီမိခင်လောင်းတွေရောအခုမိခင်ဖြစ်နေတဲ့လူတွေရောเนาะအမျိုးမျိုးပေါ့เนาะအဲတချို့လည်းယောက်ျားဆုံးသွားပြီစသဖြင့်တချို့လည်းကလေးမရနိုင်အားလုံးကတော့ကျမတို့ရဲ့အသက်တာနဲ့ဆိုင်ကျမတွေ့ကြည့်ရရင်အနောက်ဆုံးနေလဲကျမပြောချင်တယ်ကျမတို့ဝေကြီးပါအမတန်မှခက်ခဲတဲ့ဘဝတွေဖြတ်တန်းခဲ့ရတယ်ဒါလည်းဘုရားဖွင့်ပြုတော့ပါဘုရားရဲ့ကောင်းမြတ်ခြင်းကိုတာသမီတွေကတိလာတဲ့အခါမှာเนาะတို့ကဆုတောင်းရမယ်ယုံကြည်ရမယ်ဆိုတာသင်စရာမလိုတော့ဘူးเนาะဒီအတွက်လည်းဘုရားကိုကျေးဇူးတင်အဲချမ်းသာကြီးလည်းမဟုတ်ပြင်းနဲ့အစင်ပြေးနေတယ်ဆိုရင်ကလေးတွေကဒီလောက်ထိလည်းဘုရားကိုယုံကြည်နိုင်စရာအကြောင်းမရှိတဲ့အတွက်အဲ့ဒီအချိန်လုံးကဖြတ်ခဲခဲ့တဲ့အရာတွေနဲ့ဘုရားရဲ့လမ်းကြောင်းတစ်ခုဖြစ်တယ်လို့ကျွန်မအနေနဲ့ယူဆမိပါတယ်လို့အဲ့ဒီခါမှာတော့ကျွန်မကစီးပွားသွားမရှာတတ်ဘူးရှာလည်းမရှာနိုင်ဘူးရှာလို့ပို့လည်းမဟုတ်အမျိုးသားအဖြစ်ဘောင်းကြီးကရတာဆိုတော့ဒါပေမဲ့ကျွန်မကသစ္စာရှိစွာကျွန်မယောက်ျားကိုအလိုတော်တိုင်းကျွန်မဆက်ဆံခြင်းအဖြစ်သူ့အဖြစ်ဘောင်းကြီးကစီးလာတခါမှเนาะကျမတို့မိသားစုကြီးကြီးမားမားကောင်းကြီးတခုသူ့လုပ်ငန်းအဖြစ်ရစီရရှိတယ်ဒါပေမဲ့နေ့လေသူဟာပေါ့ခမင်းစားပြန်လာတဲ့အခါအဲ့ကောင်းကြီးကလေထွက်ပြီးတော့မှသူများလက်ထဲရောက်သွားပြီးလေဆိုတော့အာကျမလည်းစိတ်ကူးရင်သမျှเนาะကလေးတွေလည်းစိတ်ကူးရင်သမျှဝမ်းနေကြတာပေါ့ဆိုတော့သူလည်းရုံးကိုပြန်သွားပြီးတော့ကျမလည်းမျက်ရည်မောက်ခနဲ့ပို့တော့တမိမာဘာအဖြစ်ရှိတယ်ဘာကြောင့်လဲဒီကောင်းကြီးကစီးလာရဲ့ဒါနဲ့လမ်းမှာတက်လို့ဖြစ်သွားတာပေါ်ပြပါဝိညာဉ်တော်ဖျားဆိုပြီးတော့မှဘာငိုယူပြီးကျမဆူတောင်းဆူတောင်းတဲ့အခါအဲ့တလောမှာကျမကစာရန်ကကောင်းကြီးကိုလူတဲ့နေပေါ့လင်မယားသဘောမတူတလုံးတော့မဖြစ်ရင်ဆူတောင်းလည်းဖျားစီမရောက်ဘူးကောင်းကြီးလည်းပိတ်သွားတယ်ဆိုတော့သူကျမရဲ့မျက်စိထဲမှာကျမယောက်ျားကအားမရနေတာအဲ့ကြောင့်အမျိုးသမီးတွေတန်တန်းပြီးတဲ့အခါကျမကခမရတို့ယောက်ျားတွေလို့အဲခုတတော်မှာလို့အဲခမရတို့ယောက်ျားတွေကိုအာခမရတို့ယောက်ျားတွေကိုအားမလို့အားမရရှင်းရှင်းပြောမယ်ဗျာလို့အမြင်ကတ်တဲ့မျိုးလုံးတွေပါတယ်များမရှိသေးဘူးလားဆိုတော့အမျိုးသမီးတွေရည်လိုက်ကြတာเนาะသူများယောက်ျားတွေကတော်တော်၅ယောက်ျားကမှဆိုပြီးတော့အဲ့လိုအမြင်ကတ်တာမုန်းတီးတာတွေများမရှိဘူးလားဆိုတော့ရည်ကြတယ်ရည်ကြတယ်ရှိတယ်ရှိတယ်ဆီအမအေးတွေအဲ့ဒါစာရကနင်တို့ကောင်းကြီးကိုလှူတာကောင်းကြီးကိုသူကဖမ်းပြီးတော့ဆုပ်ပြီးတော့မလှူနိုင်ပေမဲ့ကောင်းကြီးရမယ်လမ်းကြောင်းကိုပိတ်နိုင်တယ်လို့အဲ့ဒါကြောင့်မို့ကျွန်မလည်းဖရားဖို့ပြအဲ့တလုံးမှာကျွန်မယောက်ျားကျွန်မအားမလို့အားမရဖြစ်ပြီးတော့ရှင်းရှင်းပြောအမြင်ကပ်ပြန်ကျွန်မကနော်ဆိုတော့သူ့ကိုမျက်နှာတောင်ပိတ်မကြည့်ချင်တဲ့အခြေအနေပေါ့နော်အဲ့ဒါဝိညာဉ်တော်ဖော်ပြတဲ့အခါကျတော့ကျွန်မလည်းအော်ဟုတ်တယ်ဟုတ်တယ်ဖရားသခင်ဟိုယိုသေးဆိုတာပြုရမှာသူ့ရဲ့အဲသူ့ရဲ့အုပ်ဆိုးခြင်းတဲ့မှာကျွန်မဘာမြောက်ဆိုရှိရမယ်ခရစ်တော်ရဲ့အုပ်ဆိုးခြင်းထဲမှာရှိခြင်းအားဖြင့်ပေါ့နော်ပြီးတော့သူ့ကိုကျမကယိုသေးဆိုပြုရအော်ကိုရောကိုလိုပါပေါ်ပြပေးတဲ့အတွက်ကျေးဇူးတင်လိုက်တာကိုရောရဲ့ဆိုပြီးတော့မှအဲ့ကောင်းကြီးလည်းကျမမေ့တောင်သွားပြီးဆူတောင်းဆူတောင်းပြီးတော့စိတ်ချရတဲ့အခါကျမမျက်ရည်တွေတုပ်ပြီးတော့ကျမအဲဒီအိတ်ခါလေးကထွက်လာတယ်။တနေ့ညနေပိုင်းသူစောစောပြန်လာတယ်။အမျက်နှာလည်းပြုံးလို့ဟဲ့တဲ့အင်းဆူတောင်းသေးလာတယ်။အာတောင်းတာပေါ့မျက်ရည်မျက်ခွက်နဲ့ကိုစိတ်ကူးရင်ခဲ့တာလေးလို့ကလေးတွေကလည်းအဲ့ပတ်စံရရင်သူတို့ကဘာလို့လဲညာလို့လဲပေါ့အဲကိုလည်းပဲဝမ်းတာနေတာဆိုတော့ဒီအားကြီးလွဲသွားတော့အဲကိုဟာကိုပြားစီမှာညက်ရည်နဲ့ဆူတောင်းဝင်ချတယ်လို့အဲနင်းဘယ်လိုဝင်ချလဲဆိုတော့အာဒီလိုပဲလို့ကျမပြောတော့ကွာအေးတဲ့အဲ့ဒါကြောင့်ညီမတဲ့ငါတို့ရုံးရောက်တော့တဲ့မန်နေဂျာစီဝီတခုအရေးပေါ်ထိုင်ရအောင်ဆိုပြီးတော့ထိုင်ပြီးတော့အဲ့ဒီငါတို့စီကနေလွတ်သွားတဲ့ကောင်းကြီးကငါတို့စီကိုပြန်လာဖို့အတွက်အဲ့ဒီမန်နေဂျာအဖြစ်လမ်းကြောင်းကပြောင်းသွားပြီတဲ့ဆိုတော့အားလေမရမြောက်လက်တွဲစုတောင်းချီမွမ်းပေါ့နော်အဲ့ဒါမျိုးတွေအချင်းချင်းကျွန်မတို့မိသားစုမှာကျွန်မအားဖြင့်ပေါ့နော်ဆိုစီးတော့စီးလာတယ်ရေပိုက်အဲ့မှာကျွန်မရဲ့အဲကျွန်မရဲ့အသက်ရှင်မှုကလမ်းကြောင်းကိုကောင်းကြီးလမ်းကြောင်းကိုပိတ်စေတာဖခင်မပေးလို့တော့မဟုတ်ဘူးပေါ့နော်ကျွန်မကအားဖြင့်ပိတ်သွားတာဖခင်စီနဲ့သူရဲ့အနိယာမောက်သူမပြောဘူးခုလေအတင်းတော်မှာဆရာမရဲ့မျိုးသားလိုမျိုးဆိုတော့သူရဲ့အုပ်ဆိုးခြင်းအောက်မှာရှိရတာဘာခက်လဲတဲ့ကျမတို့ယောက်ျားရင်းအသုံးမချဘူးပဲလို့ရတယ်။စင်ကြီးတွေပေးကြတယ်။စင်ကြီးမပေးကြနဲ့။ဖယားကသူ့နေရာမှာမပြောင်းလဲဘူးနော်လို့။ခမားတို့နာခိုင်ကောင်းကြီးရမယ်မနာခံမရောက်တာပဲလို့။အကျွေးတဲ့ပဲတသက်လုံးနေကျင်တာလားလို့။မလောက်မကနဲ့တသက်လုံးနေကျင်တာ။ဖယားကတော့အလုံးစုံကိုပေးပြီးသားဖြစ်တယ်လို့ပြောတော့သူတို့လည်းဟုတ်ကဲ့ဆက်ကပ်ပါမယ်၊ကြိုးစားပါမယ်ဆိုပြီးဆူတောင်းနေခံကြတယ်နော်။ဒါကြောင့်အဓိကကတော့ဖယားသူ့လမ်းကြောင်းကိုမပြောင်းဘူး။တော့မိသားသမီးအနေနဲ့ကျမမောင်အကြီးပေါ့နော်ပညာမတတ်ရှာပါဘူး။အ
ဒါပေမဲ့သူကကျမအဖေနဲ့အမေရဲ့အာနာခံတာတော့ဟိုပါပေါ့သူ့သူ့မှာဟွာတော်ရှိနေဟိုတမီးတော်ရှိနေဒါတမီးတော်ရှိနေအမေကမကျေနိုင်ရင်ကျမမောင်ကအရက်မြင့်တော့အမေကလာခဲစားလာခဲစားခေါင်းခေါက်သေးတယ်နော်စပင်းလေးဆွဲသေးတယ်ဘာမှတော့ကြီးတယ်အမေအမေလုံးလုံးလုံးအမေကျေနိုင်အောင်လုပ်တော့ဟာအမေနဲ့အဖေဘယ်လိုယူသေးမှန်းဘယ်လိုကိုနော်ဘယ်လိုယူသေးမှန်းကိုဟိုလူတိုင်းပြောပြောစမှတ်ပြုပါဆိုတော့သူကကင်ဆာတွေဖြစ်လိုက်အဆောင်က6လပဲခံနေပြောလိုက်အဲအခုပဲတည်တော့မှလို့ဒါပေမဲ့အခုထိသူမတည်သေးဘူးအဩစရာကောင်းကောင်းကြီးလည်းမဖြစ်နိုင်တဲ့နီးလန်းကိုကြံဖန်ပြီးတော့ဘုရားသခင်ကအသေးစိတ်မပြောတော့ဘူးနော်သူ့ကိုကောင်းကြီးတွေပေးတယ်ကျွန်မတို့တစ်မျိုးလုံးကတော့သူ့ကိုမတ်ချက်ချတာတော့မိဘကိုယိုသိမ့်လို့တဲ့အာမင်နော်ဒါကျွန်မရဲ့မိသားစုထဲမှာကျွန်မမောင်အားဖြင့်အာကျွန်မတွေ့ရတဲ့အရာပေါ့နော်အဲအဲ့ဒါလည်းကျွန်မပြောချင်တယ်ဒါကြောင့်ဖခင်ကောင်းကြီးကိုမပေးချင်လို့မို့ပေးချင်တယ်ယေရှုအဖေအလုံးစုံပေးလိုက်ပြီးသားဖြစ်တယ်ဘာဖြစ်လို့ကြောင်တော့မရတယ်ဖခင်ရဲ့နိယာမထဲမှာမရှိဘူးဖခင်ရဲ့လမ်းကြောင်းကိုကျွန်မတို့ကမလျှောက်ဘူးဖခင်ရဲ့နိဥပရိသထဲမှာအသက်ရှင်ပြီးလိုက်လျှောက်မယ်ဆိုဝိညာဉ်တော်ကလည်းပုံညီမယ်ကျွန်မတို့ရဲ့အခက်ခဲတားဆီးရင်းဆက်မြောက်များစွာချီကောင်းကြီးမင်္ဂလာတွေကိုကောင်းကြီးမင်္ဂလာလို့ပြောတဲ့ကတိုက်ဒီကားတွေရွှေတွေငွေတွေမဟုတ်ဘူးသာသမီတွေလိန်ပါမယ်အဖေရရှိအတုံးပြုမယ်ဒါမှမဟုတ်ဖျားခင်ကတော့ကောင်းကြီးပေးတယ်လို့လူများကတိရလောက်အောင်တက်တည်ဖြစ်တဲ့မျိုးနွယ်တွေဖြစ်ပေါ်တော့ကျမတို့ရဲ့အသက်တာရဲ့နာခံလိုက်လျှောက်ခြင်းဘယ်နိုင်ငံရဲ့ဥပဒေနဲ့လည်းမဆိုင်ဘူးဘယ်အစိုးရရဲ့ဥပဒေနဲ့လည်းမဆိုင်ပါဘူးဖျားရဲ့ဥပဒေကမပြောင်းမလဲတဲ့သူ့ရဲ့နေရာမှာတရားထဲမှာချီလို့ရတော့ကျမတို့နေတဲ့တိုင်းပြည်နဲ့မဆိုင်ပါဘူးအမေရိကမှာနေနေအင်္ဂလန်မှာပဲနေနေအော်ဒီအဲဒီညမနိုင်ငံရဲ့အစောဖျားလေးရွာလေးမှာပဲနေနေဖခင်အနိယာမထဲမှာရှိတော့တော့ဖခင်ကကျမတို့ကိုဘယ်လိုကောင်းကြီးပေးမယ်ဘယ်လိုသုံးမယ်ဘယ်လိုချီးမြှောက်မယ်ဆိုတော့သူ့မှာညီလန်းနေအားရှိတယ်ဆိုတဲ့အကြောင်းကိုပြောရင်းနဲ့ဆုံးတတ်ပါတယ်လို့ဒါပေမဲ့မေးစရာရှိသေးရင်တော့ကျမတော့အဲဖြေချင်ပါတယ်လို့ရပါတယ်မမောပါဘူးလို့tomorrow zedan tv ရဲ့ live ကိုကြည့်ရှုနေကြတဲ့သူများအနေနဲ့လည်းတကယ်ပဲဟိုကောင်းလို့ရရစာအောက်တဲကနေပြောတာမဟုတ်ပဲနဲ့ဆရာမကိုယ်တိုင်သူကိုယ်တိုင်ဖြတ်တန်းခဲ့တဲ့အတွေ့အကြုံကနေသင့်ဖရားရဲ့ပို့ဆောင်ခြင်းကနေရခဲ့တဲ့သင်ခန်းစာကိုအချိန်တူတည်းမှာကျမတို့ကိုဝင်မြသွားတာဖြစ်ပါတယ်အားလုံးအတွက်လည်းအထူးပဲကောင်းချီးဖြစ်မယ်လို့မျှော်လင့်တယ်ဘယ်နိုင်ငံမှာပဲနေနေကျမတို့ကကောင်းကင်နိုင်ငံရဲ့အုပ်ချုပ်ရေးစနစ်အရသွားရမှာဖြစ်တယ်ဆိုတဲ့အရာကိုပေါ့နော်ကျမအနေနဲ့ထပ်မံပြီးတော့နှိုးဆော်တိုက်တွန်းခြင်းနဲ့နောက်ဆုံးအနေနဲ့ဆရာမအနေနဲ့ထပ်ပြီးပြောချင်တာများရှိဦးမလားရောချင်တာမရှိတော့ပါဘူးเนาะမရှိတော့ဘူးဆိုတာကအဲလုံလောက်ပြီလို့ယူဆပါတယ်အဲဒီလောက်မိခွန်းနေเนาะမိခွန်းမိရလဲအဲဒီတပီးရဲ့ဦးလေးပေါ့เนาะဆရာဒေးဗစ်ပေါင်ဆန်မိခွန်းမိအတော်ဆုံးကတော့တဲ့အမပဲဖြစ်မယ်တဲ့သူကဘာဖြစ်လို့လဲလို့ဆရာဆိုတော့မိခွန်းမိတယ်ဆိုတော့သူ့အထဲပါရှိမှမိခွန်းမိလို့ရတာတဲ့အဲ့တော့အမကတော့မိခွန်းမိတဲ့နေရာမှာတော့ဆန်တယ်တဲ့အကြပါတော့ဝိညာဉ်ရေးရတယ်ပေါ့နော်မိသားစုရဲ့အရေးတွေခင်ပွန်းတဲ့နဲ့ဆက်ဆံခြင်းပါလေကျမဘာလို့တလဲဆရာအာမနာပါနဲ့ကျမကိုဆုံးမပါเนาะကျမကိုဘယ်လိုပဲဆုံးမဆုံးမကျမစိတ်မဆုံးဘူးခံယူမယ်ဆရာဆိုပြီးအများရန်ပြောတော့သူကမိခွန်းလေးတွေမေးတဲ့အခါမှာသူကအဲ့လိုပြောတတ်ပါတယ်ဒါကြောင့်เนาะတပီးလည်းပဲအဲမိခွန်းမေးတယ်ဆိုပါလေကအဖြေရှိထားတဲ့သူကမေးတာဖြစ်တဲ့အတွက်เนาะဒီကဲတော့เนาะဆုံဆုံလင်းလင်းမိခွန်းတွေကိုမေးတဲ့အတွက်အဲ့သူပဲကျေးဇူးတော်ချီးမွမ်းတယ်ပြောတဲ့အဲမှာအဲနည်းနည်းဟောပေါ့မလိုအပ်တဲ့စကားတွေပိုင်ရဲ့အဲတမိအနေနဲ့အဖြတ်တောက်ပြီးတော့အကောင်းဆုံးပြင်ဆင်ပေးမယ်လို့လည်းယုံကြည်ပါတယ်လို့ပြန်ပြီးတော့မှ edit လုပ်ပေးပါလို့ جماعه တော့အဲတလဟောကြီးပြောချလိုက်တာဖြစ်ပါရဲ့လို့ကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့အကျွန်တော်ရဲ့ဟိုမိမြမှုကိုအစနေဆုံးတိကြည့်ရှုအားပေးတဲ့သူများအားလုံးကိုအထူးပဲကျေးဇူးတင်တယ်ဒီ2023မှာကြာရောက်မဲ့မိခင်များအနေနဲ့တူမိခင်များအားလုံးအမျိုးသမီးများအားလုံးကိုဂုဏ်ပြုပါတယ်ဒီအတွေ့အကြုံဒီအားဖြင့်လည်းကျွန်တော်ဘဝတတမှာတည်ဆောက်ရင်းနဲ့ဖခင်ရဲ့ဘုန်းတော်ကိုထင်ရှားစေတဲ့အိမ်ထောင်မိသားစုအသီးသီးဖြစ်ကြရအောင်လို့ဆန္ဒပြုရင်းနဲ့ Hallelujah International Ministry ရဲ့ Founder ဖြစ်တဲ့ Reverend Hawken Jin နဲ့မိမြမှုကိုရည်နာခွင့်ပြုပါရှင်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ် Happy Mother's Day ပါ Yeah.